ယေသူတော်ဂုဏ်တော်ညာတော်တို့ကိုအမြဲထာဝရဥထိတ်မှထားပြီးဆရာတော်ဘုရားကြီးမှပိဋကသုံးပုံကိုမွေနောက်ချောက်ချအနှစ်သာထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါသေးခြင်းမှာဘုရားအာဘောကြဆုံးမဟောကြားသွားတော်မူတဲ့ဥပနိဒေယအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကြိုးစားထားသလောက်ညာရောက်သလောက်ကိုတရားဓမ္မတွေအားကျေးဇူးပြုသွားပါမယ်။မာဒီမုတ်ချတရားမြစ်သုံးပေါ်ပွားကြပါ။မာဒီမုတ်ချတရားမြစ်အခြေပိုင်းပါလူတော်သည်မာဒီမုတ်ချတရားမြစ်အခြေပိုင်းပါလူတော်သည်မာဒီမုတ်ချတရားမြစ်အချိန်ပိုင်းငါလိုတော်သည်အသေးမှုတွေညာဥအောင်အာထုတ်ပါတော်မူကဲအသေးမှုမိညာဥတဲ့တရားလေးတွေအချိန်ကြီးခဲ့စားကြရအောင်ဒီနေ့1389ခုနှစ်နေုံလာဇန်6ရက်နေ့9ရက်တရားစကားမောရလည်း9ရက်မြောက်လာတဲ့နေ့ညနေပိုင်းတရားမပြောခင်သိတင်သိတတ်တာလေးတွေပြောလာခဲ့တာဒီနေ့ညနေတစ်မျိုးလေးနားထောင်ကြည့်တာဘုရားကိုယ်တော်မြတ်ကြီးတဏှာမှာဟောထားတဲ့ဆိုကြပါစို့င်္ဂုတ္တပါဠိမှာဟောထားတဲ့ဒုံလွာတရား5မျိုးပေါ့အများကြားဦးတဲ့ဒုံလွာတရား5မျိုးမဟုတ်ဘူးဒါကတစ်မျိုးအဲ့ဒါကဘာလဲဆိုတော့ဘုရားအဆုံးမမကင်းတဲ့ပါဏာတွင်ကြုံလာခြင်းကလည်းဒုံလွာတရားတစ်မျိုးတဲ့နောက်တစ်ခါသစ္စာတရားဟောကြားဆုံးမတတ်တဲ့ဆရာကောင်းဥပနိဒေနဲ့ဆုံစည်းရခြင်းကလည်းဒုံလွာတရားတစ်မျိုးတဲ့နောက်တစ်ခါထောင်တတ်တဲ့ဉာဏ်နာနဲ့ပြည့်စုံခြင်းကလည်းဒုံလဘတရားတစ်မျိုးတဲ့နောက်တစ်ခါဓမ္မနုဓမ္မပฏิပတ်တိဆိုတာခန္ဓာရှိတဲ့ဉာဏ်အသိနဲ့ကြိုက်တဲ့ဝိပဿနာအလုပ်အထုတ်နိုင်ခြင်းကလည်းဒုံလဘတရားတစ်မျိုးတဲ့နောက်တစ်ခါကတိညုတကတဝေဒီဘုရားကြီးတို့ဆရာတော်ဘုရားကြီးတို့ကျေးဇူးဓမ္မနဲ့အထူးပြန်တုံ့ပြန်ကျေးဇူးဆက်ပူဇော်နိုင်ခြင်းကလည်းဒုံလဘတရားတစ်မျိုးတဲ့ဒါ5မျိုးလို့အောင်မိထားပါအဲ့တော့ဘုရားအဆုံးမကင်းတဲ့သာရတွင်ကြုံရခြင်းကလည်းဒုံလဘတရားတစ်မျိုးဆိုတော့ကြုံနေကြပါပြီဒါမှမဟုတ်ဘုရားအဆုံးမဆိုတာကအခါအားလို့တွေ့ရတဲ့အမျိုးမဟုတ်ဘူးအစဉ်းစားကြည့်တာဘုန်းတို့ဘုရားပါရမီဖြည့်ရတာဘုန်းကြီးတို့ဘုရားလောင်းပါရမီဖြည့်ရတာ၄သိန်းရှိတဲ့ကဘာတသိန်းအဲ့ဒီမှာဘုရားလေး2ကျိတ်ရှိသူ28သူလည်းပဲပွင့်တာပဲအဲ့တော့သာနာဘယ်နှခါကြုံလဲ28ခါပဲကြုံမှာပေါ့နောက်ကကဘာနဲ့တွက်လိုက်လေ၄သိန်းကဘာဒိသိန်းဒီမှာတသုသာရနှစ်မာနာနဲ့ဝရသုံးသာရမာနာကဘာလေးကိုဗဒကဘာ9စုနဲ့တွက်လိုက်ရင်ဖျားပွင့်ရကဘာ17ကဘာတည်းပဲရှိတယ်အဲ့တော့၄သိန်းကျတဲ့ကဘာပေါင်း9989ကဘာဖျားမပွင့်တဲ့3ညကဘာတွေအဲ့ဒီခါမှာအဲ့တော့လူမင်းနာမည်ဗျမမင်းတွေဘယ်လိုပဲပညာတွေကြီးကျယ်ပြီးလဲဖြစ်နေကြပါလဲဘာမှအကျိုးများတယ်မရှိဘူးဒါမို့လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်လူမင်းနာမည်ဗျမမင်းပဲဖြစ်ဖြစ်သစ္စာမသိရင်အကန်းတွေပဲအန္တတွေပဲဒါမို့ဘုရားပွင့်လာတာမှာအန္တိဘုဒ္ဓလောကသမေအမတတုရာဘိအာဟငိအန္တိဘုဒ္ဓလောကသမေအကန်းတော်တဲ့အမတတုရာဘိမတိယစီကြီးမြည်အောင်ငါဘုရားလက်ရိုက်တရလုံးမဟေ့ဆိုတရားဟောကြတာပါပဲအဲ့တော့အမြင်ကသူတော်ပဲရှိတော့ဗောကျန်တာတွေကရှင်သာရိပုတ္တရာရှင်မောက္ခလအလောင်းကသာအကုန်လုံးအကန်းတွေဒါမို့ကလျာဏမိတ်တာအမတန်အရေးကြီးတယ်တော့ဘုရားကိုယ်တော်မြတ်ခြေသားအနန္ဒာတဲ့ကလျာဏမိတ်တာမဲ့ဖို့ရာကြီးမှာကလျာဏမိတ်တာဘယ်လောက်ကျေးဇူးများလဲဆိုတော့ညီတော်အနန္ဒသောတပန်ညာနဲ့ဖြေတာကိုမဲ့ဖို့ကိစ္စမှာထက်ဝက်တော့ကိစ္စတော့ကလျာဏမိတ်တာကြောင့်ပြီးတယ်လို့ထင်တယ်ဘုရားဆိုတော့ညံသေးတာဗောရှင်သာရိပုတ္တရာမိတ်ကြီးတော်မှာမဲ့ဖို့ရာကြီးမှာကလျာဏမိတ်တာဗောလုံးလုံးမူတည်တာဒီလိုသဘောပေါက်ထားပါအဲ့တော့ဥပမာအပြင်ရှင်သာရိပုတ္တရာရှင်မောက္ခလန်တို့ဒီပင်လင်အခသာဝက2ပါးစီပင်ဖရာတိတော်ကလျာဏမိတ်တာအစစ်မှန်တယ်မတွေ့ရင်ဖြည့်ပြီးသားပါရမီတွေတသိန်းကြီးကဘာတသိန်းပါရမီတွေအဟောတိကဖြစ်နိုင်တဲ့။ဘာကြောင့်ဆရာမဘေးသိမိဒီကလာသိသိဆရာကြီးဒီမှာတပည့်ခံရသေးတာကို။ဒါမို့ကလျာဏမိတ်တာတော့အရေးကြီးတာအခြားမရှိဘူး။ဟိုအဇာတတမင်းသားတွေဟာကြည်တန်းသူတော်ကောင်းမျိုးရိုးလေးနော်။တကယ်ပါရမီရှင်လေးတာမညာဖလားတို့ဖရာသူ့ပဲဖရာကိုရှောက်ပါအဲ့တော့တာမညာဖလားတော့ဆိုတော့ဘုံတော်ကြီးတော်မူသမျှသွားဗျာယဟန်ဝရတဲ့ပိဿုပံအကျိုးဘာရှိတယ်လဲဆိုတော့ तू မေးမှာဖះကအရဟတဘောထွတ်တင်ပြီးကြလားဖြေမှာဖះဖြေပြီးတဲ့အဆုံးမှာ तू အ ਨੇ ဆုံးသောတာပန်တည်တိုက်တဲ့ပုဂ္ဂိုလ်အဲ့ဒီသောတာပန်တည်တော့လဲပါရမီနဲ့ပြီးပြီးသားပုဂ္ဂိုလ်
သို့သောပါပမိတ်တဆိုရဲဒေဝရနဲ့အပေါင်းအသင်းကမှားသွားတော့ပိတုကာရကဂိုင်းကြီးကျူလုံးပြီးတယ်ကလားအဲ့တော့မဲ့ဖို့မှာအချင်းကြီးဖြစ်ပြီးကြယနေ့ချိန်ကမှလောဟကုံပြီးငရေကြီးမှာခန်းနေရရှားပြီအမှန်တော့ပိတုကာရကကအဝိဇ္ဇငရေကြီးနဲ့ထိုက်တာနော်သို့သောသူကကလျာဏမိတ်တဆိုရဲဖះနဲ့တွေ့ပြန်တော့လေဖះကအတုမရှိကြည်ညိုပြန်တာကိုပုထုဇဉ်လူသားတွေကဖះကြည်ညိုတဲ့နေမှာအစာတသားမဲ့ဘယ်သူမှမမိဘူးအဲ့ဒီလိုကြည်ညိုခဲ့တဲ့ကုသိုလ်တွေကြောင့်မို့အဝိဇ္ဇငရေနဲ့ထိုက်တန်တဲ့ပုဂ္ဂိုလ်ပဲဖြစ်လေကစားအပြစ်ကြီးကိုကျွလွန်တော့တာဖြစ်လေကစားလောဟကုံမြင်ငရဲဆိုအဝိဇ္ဇနဲ့တိုင်အများကြီးတက်တာတယ်ပြောရမှာပေါ့အဲ့ဒီကိုပြောင်းခံနေရတယ်ဒါပါပမိတ်တရဲ့အဲ့တော့သိုးကြိုးတွေကလျာဏမိတ်တနဲ့လွဲတဲ့အကျိုးတွေခုခဏကျိုးတော့မလွဲကြပါဘူးကျုံနေကြပါပြီဒါလိုအောက်မိထားပါဒါမို့သာနာဆိုတာကပါဏတံဘူးနားလေဖို့လိုတယ်နော်အဲ့တော့ဒီသာနာကအခါအားတော့တွေ့နိုင်တဲ့မျိုးလည်းမဟုတ်ဘူးလူလည်းနဲ့လည်းအဲ့တော့ဟိုတွေ့နေတဲ့မျိုးမဟုတ်ဘူးဖရာတွေပေါ်လာတာလောကဤကျိုးဆိုမဲ့ဖရာပွင့်လာခြင်းကြောင့်ဘယ်နဲ့ကိုကျိုးနဲ့သွားတဲ့အရေးတွေလည်းမနှဲဘူးပေါ့ဒီနေ့ချိန်ကမှကြည်သံထေရဝါဒ9နိုင်ငံအရင်ကတွက်ပြခဲ့ပြီနော်အဲ့တော့ထေရဝါဒ9နိုင်ငံပေါင်းမှာလူကြီးတွေတမောက်200တော့မပြည့်ဘူးအိန္ဒိချင်းဟိုဘင်္ဂလားဒေ့ရှ်နိုင်ငံလောက်လူကြီးလောက်ပဲရှိတယ်ကြည်သံအဲ့တော့ဒီလူကြီးအကုန်လုံးလဲဗုဒ္ဓဘာသာမဟုတ်ဘူးအဲ့တော့ခရိယံဘာသာကြဘာသာမတွေအများကြီးပဲယူဝနာကိုယ်ဝေတာတွေနဲ့ဘာသာမဲ့တွေနဲ့သူလူတွေအများကြီးပဲအဲ့တော့ဘုရားကိုယ်တော်မြတ်ကြီးတွေပွင့်လာတော့သစ္စာတရားဟောခြင်းလို့ဓမ္မအရှင်ကပြောခဲ့ပါပြီဥပိနာပိသေပြီးတဲ့လောကထဲမှာမရှိပါဘူးခင်ငါတို့ဘုရားတွေတဆုမပွင့်တယ်မလို့ဘူးဆိုပဲအဲ့တော့ဩနာတိဒုက္ခသစ္စာဝေဩဃတွေကဆွဲထုတ်ကဲတင်ညလို့ဘုရားတွေဖြစ်အောင်ကြိုးစားလာကြတာပဲအဲ့တော့ဩနာတိလူကြောင့်ဆိုတဲ့ကျွတ်တန်းဝင်တဲ့တရားတွေသစ္စာတရားမှလွဲ့တခြားမရှိတို့ဘုရားတွေပွင့်လာသစ္စာတရားဟောခြင်းလို့အဓိကပဲဒါပေမဲ့ဗုဒ္ဓဘောဓိယဟိငါသစ္စာလေးပါးသိလို့မင်းတို့လည်းသိသေးမဟိနောက်တကတိန်တော့ဓာရီယံဩဃလေးပါးကငါကူမြောက်ပြီလို့မင်းတို့လည်းကူမြောက်သေးမေဒါလည်းပရိယာအပြင်ကျေပွားသွားတာဗာသစ္စာသိရင်ကူမြောက်ပြီးသားပါပဲမဟုတ်တော့မောသင်ယဟိငါဝတ်သုံးပါကျွတ်လွတ်ပြီးသလိုမင်းတို့လည်းကျွတ်လွတ်စေမလေးဒါလည်းသစ္စာသိရင်ကျွတ်လွတ်တာပဲလူရင်းကသစ္စာသိဖို့လူရင်းပဲတဲ့သစ္စာကဖျားပွင့်မှာဖျားသားနဲ့ကြုံကြိုက်ပါမှာဒါမို့ယနေ့ဗမာပြည်မှာသစ္စာတရားခေါင်းစဉ်တက်ပြီးလားပြီးပြင်းဟောကြားဆုံးမနေတာပဲကြီးတော့ရင်မဟုတ်ဆရာတွေပဲဥပနိဒေတခုတည်းပဲရှိတယ်ဆိုရင်ခံရတော့လက်ခံနိုင်ကြမှာပါပဲဒါမို့တရားတွေကတရားတွေမှာသစ္စာတရားသိဖို့အရေးကြီးဆုံးဘုရားကိုယ်တော်မြတ်ကငါလည်းသစ္စာမသိသေးခင်ခါကတော့မင်းတို့လိုတန်ត្រာရှိခဲ့တာပဲတဲ့တန်ត្រာရှိတော့အိုနာသေးဆက်မြပြခဲ့တာနော်အဲ့တော့မင်းတို့လည်းဘာတွေလုပ်နေလဲသစ္စာမသိသေးတဲ့ကာလပိုင်းတန်ត្រာရှိကြအောင်မှာပဲတဲ့ခမည်းကျုပ်တို့ခမည်းကျုပ်တို့တွေဘုရားတကကြောင်းကအကုန်လုံးဖြစ်ပူပြီးသားတွေပဲဥပုသ္တိလတဲ့ရက်ရှိကဘာချင်းတော့သောက်တဘူးလာပါပြီသမထဘာဝနာကျိုးတဲ့ဓမ္မပိလက်အကြာကြီးတက်ပြီးတော့ကဘာချင်းနေကြကြပါပြီသို့သောဘာဖြစ်လို့အိုနာသိမလို့ကြသေးသစ္စာမသိခဲ့ဘူးကြလို့သစ္စာမသိခဲ့ဘူးကြလို့တဘို့အမျိုးကြီးမျိုးခဲ့တဲ့ဘုရားဟုတ်လားအခုတွေ့ကြပြီအမျိုးကြီးမျိုးခဲ့တဲ့ဘုရားအဲ့တော့အမျိုးကြီးမျိုးခဲ့တဲ့သာသနာအခုတွေ့ကြပါပြီအဲ့တော့မျောဒီလိုအဖို့တိုက်အဖို့တန်ကြီးကိုမျောခဲ့ရတာကတတိယကျော်ထွေးဖို့မျောခဲ့ရမှာမဟုတ်တာပဲလူရင်ဘုံကြီးနာမည်ဘုံကြီးဖြစ်ခြင်းလို့မျောခဲ့ရမှာမဟုတ်တာပဲအပယ်လေးပါဥနာတိနဲ့တေကန်းချင်းကပြတ်ပြီးကြလားဘယ်ဥနာတိမှမတွေ့မကြုံရတဲ့ဥနာတိချုပ်ချင်းရုပ်သေးရနိဗ္ဗာန်ရောက်ဖို့တဲ့မျောခဲ့ရတာအခုကြုံနေကြပါပြီအဲ့တော့ဥနာတိလူကြောင့်လောက်ကြတော့ခင်ဗျားတို့ကဇွဲကောင်းအောင်နဲ့အဲ့တော့အချိန်အလေးပေးထားပြီးဒီကလာကျိုးစားပေါ်မရဘဲနဲ့ဖာမဟုတ်တဲ့ရရေးရွာရေးစအဲ့တော့တာရည်သမီးစီးပွားရေးနဲ့လုံထွေးပြေကလာသူတော်ကောင်းရေးနှောင်နေနေတော့ကိုပဲနစ်နာတာပေါ့ခင်ဗျားတို့ရတဲ့ခန္ဓာကြီးကမင်းတို့တွေသူတော်ကောင်းလုံကအထမမြောက်မချင်းငါမသေးပေးသေးပါဘူးလို့ဘု து ခန္ဓာမှာအာမခံမထားဘူးအရှိမသေးနေတဲ့ခန္ဓာနေရာမရွတ်သေးခြင်းတဲ့ခန္ဓာအရွယ်မရွတ်သေးနေတဲ့ခန္ဓာပုံစံမရွတ်သေးနေတဲ့ခန္ဓာယောဂမရွတ်သေးနေတဲ့ခန္ဓာဟုတ်လားဘယ်ယောဂမျိုးတော့ငါလည်းမခံဘူးလို့ခင်ဗျားတို့ရှင်းလာတော့ခန္ဓာကြီးကအာမခံမထားဘူးကိုကတော့သူ့ကိုတကယ်ချစ်ခင်ပြီးတကလားပြုလို့သူလို့လည်းမဝကျွေးလို့မိုးလို့လည်းမဝပြင်းလို့ဆိုလို့လည်းမဝကိုကတော့ခန္ဓာကြုံခန်းနေရတာကိုကသူ့ကိုကိုနည်းနည်းမှငဲ့ညာပေါ့မရဘူးဟုတ်လားသူကြိုက်တာတွေချဖွေးပြီးတော့ကလည်းဟိုကျွေးမွေးနေတဲ့ကြားတွေကသူကအိုဘေးကအမြင်နှိမ့်ဆက်နေဒီကနာဘေးနဲ့ဂျာဘောက်ကရက်ဆက်လိုက်သေးတီရွာဆွဲခေါ်တာအချိန်တိုင်း
ဟုတ်ပါလားဒါမှလူပြီးအနေလာတယ်ဆိုညကလေးအသေးလာတယ်ဆိုအမှန်ပဲဟုတ်ပါလားဒါမှနေဖို့ကမရသေးဖို့ကသေးကြပြီသားအသက်တန်းလေးပြအောင်လူတိုင်းနေကျင်တာပေါ့အသက်တန်းလွန်ပြီးတော့လေ90တရားပြအောင်နေကျင်ကြတာပေါ့သို့သောနေရတဲ့ပုဂ္ဂိုလ်တရားတယောက်ရှားတယ်အဲ့တော့ခန္ဓာကြီးကစီးတော့အသက်ရှင်နေမယ်ဆိုရင်အသက်ရှင်တော့ကျေးဇူးမများပြီဘူးလားသို့သောသေမင်းကမျက်နှာပြောင်တိုက်ပြီကလားအများရဲ့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကိုသက်တော်လေး63လုံးနဲ့ခေါ်သွားတာအဲ့တော့သို့သောသူ့လက်တဲ့ဒုက္ခကာလတုန်းကအမျော်မြင်ကြီးမားကြတဲ့တပည့်သားမိတွေကအတန်လေးတွေဖန့်ယူပြီးတွေကလားအမွေချန်ထားကြလို့ခဏကျတို့တခုမူရင်းတိုင်းနာကြဖို့ရနေတာနော်ဒါမို့ဆရာတော်ဘုရားကြီးတိတ်ကျေးဇူးတင်ဖို့ကောင်းတာဟုတ်လားခဏကျတို့စာတတ်မှတာဒီတရားသစ်တရားမှသိကြသလားဆိုရင်ဘုန်းကြီးကသိကြအကြောင်းမရှိဘူးသို့သောစာမတတ်ပင်တဲ့ရတ်သူရွာသားတွေကိုဟုတ်လားစာတတ်ပေတဲ့ဆရာတော်ဘုရားကြီးစာစကားပေစကားမပြောဘဲနဲ့အရာသုံးစကားရွာသုံးစကားနဲ့ဖះအလိုတော်ကြသစ္စာလေးပါသိအောင်ဟုတ်လားတောက်ပြောင်မြောင်ဟောကြဆုံးမသွားလိုက်တာခမဲကျတို့ဘုံကံပေါ့တပည့်သားမိတွေဘုံကံကြီးဆရာသမားကတော်ပေးရတယ်ခြုံပေးရတယ်ဟုတ်ပါလားဆရာသမားတော်တယ်ဆိုတာတပည့်သားမိတွေဘုံကံဒီလိုအောင်မိတာပါဟုတ်လားဘုန်းကြီးတို့အခုထိုးနဲ့ဟောတာနာခဏတော့ဘုံကံဒီလိုအောင်မိတာပါဒါတာနာနဲ့ပတ်သက်ပြီးတာနာဒီခမဲအမြဲတမ်းကြုံရလို့မအောင်မေပါနဲ့ဟုတ်လားဘုရားဆုံးမတာနာခေါ်တာပါပဲဒါပေမဲ့ဘုရားကိုယ်တော်မြတ်ကြီးပွင့်ထုတ်ပေါ်လာတဲ့ဒါနာလေးတော့ခမဲတို့လှူတန်းစေခြင်းလို့ဆုံးမခြင်းလို့ဘုရားဖြစ်လာတာဘုရားပွင့်လာတာမဟုတ်ပါဘူးတီလာလေးတော့စောက်တီးပြီးတော့အထုတ်စေခြင်းလို့နိဗ္ဗိညွန်ပြခြင်းလို့ဘုရားပြောင်ကြိုးစားလာတာမဟုတ်ပါဘူးတပ္ပဘာဝနာလေးတော့ကြိုးစားစေခြင်းလို့နိဗ္ဗိညွန်ပြခြင်းလို့ဘုရားပြောင်ကြိုးစားလာတာမဟုတ်ပါဘူးသစ္စာဟောခြင်းလို့သစ္စာဟောခြင်းလို့တို့ဘုရားကိုယ်တော်မြတ်ကြီးအဟောခြင်းသုံးတရားကိုပြောပါဆုံးလဲသစ္စာတရားပဲတပည့်သားမြည်တို့အဟောစေခြင်းသုံးတရားကိုပြောပါဆုံးလဲသစ္စာတရားပဲရှိသားအနန္ဒာမင်းဆွေမျိုးညာတကားတွေအစစ်ကျင်နာတနိုင်သစ္စာသိအောင်ဟောပြပါကွာတဲ့ကြည်သံအမြဲမြတ်တိုက်တွန်းတယ်နော်ခမဲကျတို့တန်တရဆွေမျိုးတွေပဲဒါပေမဲ့တန်တရဆွေမျိုးတွေကိုမတော်ဘူးစီမှမြည်စီမရှိတာပဲအစစ်ကျင်နာတနိုင်ရင်ဘာတရားဟောပြရမှာလဲဟုတ်ပါလားနောက်တကဘုရားစကားနားထောင်တော်ပြည့်လဲဘာတရားဟောပြရမှာလဲနှစ်ချက်လို့အောက်မိတာပါဘုရားစကားနားထောင်ရင်လဲနားထောင်တော်ပြည့်လဲသစ္စာတရားဟောပြရမယ်ဟုတ်ပါလားတန်ត្រဆွေရင်းမျိုးရင်းတို့အစစ်ကျင်နာတနာလဲသစ္စာတရားဟောပြရမယ်ဟုတ်ပါလားဘေးရင်တွေအတွက်ဘေးလည်းပါရဲရသေးလေးရွေးပေးလိုက်ပါမမှားဘူးနော်တလုံးကနာနှလုံးကနာလေးပြေးပေးလိုက်ပါမမှားဘူးနော်သစ္စာတရားသိအောင်ဟောပြပါဟုတ်ပါလားဒါပြင်ခင်ဗျားတို့ဒါမှဘုန်းကြီးတို့သစ္စာတရားဟောရတာသစ္စာဟောရင်တော့ခန္ဓာပေါ်လို့ဟိုဒိဋ္ဌိဖြုတ်မပေးဘဲနဲ့သစ္စာဟောလို့ဖြစ်ပါမလားဖြစ်ပါဘူးဗျာနောက်တော့ကဒိဋ္ဌိဖြုတ်ခန္ဓာပေါ်လို့ဒိဋ္ဌိဖြုတ်ပေးကြမပြန်တော့လဲဒိဋ္ဌိဖြုတ်နေသည်ဆိုအစ်စ်ဖြစ်တဲ့ခန္ဓာပဋိသသုံးပါမတင်ပြဘဲနဲ့ဖြစ်နေပါမလားဖြစ်ပါဘူးခန္ဓာပဋိသသုံးပါတင်ပြတာတဲ့ဒိဋ္ဌိဖြုတ်စေခြင်းလို့ဒိဋ္ဌိဖြုတ်စေခြင်းခန္ဓာမြင်စေခြင်းလို့ခန္ဓာမြင်စေခြင်းသာသစ္စာသိစေခြင်းလို့လူရင်းကတော့သစ္စာသိဖို့လူရင်းပဲဒီသစ္စာကိုယ်ရင်သစ္စာတရားကိုယ်ရင်ဘာလို့နေနေခင်ဗျားတို့အိုနာတိလို့ကနေပါတော့မရောက်နိုင်တော့ဘူးတော်မိထားပါအဲ့တော့ကုသိုလ်ဆိုတာကလှေနဲ့တူရနော်အဲ့တော့အကုသိုလ်တော့ကြောက်ခဲနဲ့တူရပေါ့ကြောက်ခဲဆိုတာကမြုပ်တတ်တဲ့အမျိုးလှေဆိုတာကဒီပြင်ကြောက်ခဲတွေခင်ဗျာတလေကြီးတော့တခါတည်းဟိုဒါလေဒီလေစီကြောက်ခဲတွေအများကြီးကိုတင်ပြီးတခါလားကြီးပေါ်မှာဟိုအခိုက်တော့တားမထားနိုင်ဘူးလားသို့တော့စိတ်ချပါမလားလှိုင်းပုတ်ရင်လည်းမြုပ်မယ်ဝဲဆုပ်ရင်လည်းမြုပ်မယ်လှေပေါက်ရင်လည်းမြုပ်မယ်စိတ်မချရဘူးဗောအခိုက်တန်လေးပါတားနေတာအာဟုတို့ခြေဖြတ်မပြစ်နိုင်ဘူးနော်ဒီသစ္စာတဲ့ဝိပဿနာတရားကြောင့်အာဟုတို့ခြေဖြတ်ပြစ်နိုင်တာဒီလိုမိတာပါဒါမှမဟုတ်သောတပန်တီအောင်ကြိုးစားလိုက်နိုင်ပြီဆိုရင်ဘဝတန်တရာကသူ့စောင်းခဲ့တဲ့အာဟုတို့အသေးအာဟုတို့ကနေသိချင်တာခုဒီပစ္စုပန်ဘောကမလိမ္မာငယ်စဉ်ခါကလည်းစပြေကလားစုဆောင်ပြီးတော့စုဆောင်ထားတဲ့အာဟုသူကံနဲ့အသင်ရှင်နာတာအကုန်လုံးဟောတိကံဟုတ်ပါလားခပဲကျွတ်တို့ဒီထဲမှာအင်္ဂုလိမာရရဲ့အပုံတသိမ့်ဖို့လို့တပုံမိုက်တဲ့ပုဂ္ဂိုလ်တယောက်မှမပါဘူးနော်သို့တော့ဖျားရည်တော့ကလျာဏမိတ်တာနဲ့တွေ့တော့သူခင်ဗျာတန်တရာတော့ကလည်းလူမိုက်ကြီးပဲပေါ်ဒီသားရဆိုတော့သူပဲဟုတ်လားဖြစ်ခဲ့တယ်လည်းဘလူးကြီးတယ်ပဲလူသားစားရခဲ့တာကြီးတယ်ပဲအဲ့လိုတွေကိုဒါလို့ဆိုးရတဲ့အာဟုသူတွေတန်တရာစုလာတယ်မနေဘူးပိဿုပန်စုလာလည်းမနေဘူး
သို့တော့အခုအကျိုးပေးနိုင်သေးလားသစ္စာတရားနဲ့တွေ့သွားတာသစ္စာတော့ဟောပေးတယ်ဖះစင်စစ်နဲ့တွေ့သွားတာဒီလိုမိတ်ထားပါဒါပြင်ခင်ဗျားတို့အာဟုသူကတကယ်တမ်းကြောက်စရာမကောင်းဘူးနော်ဟုတ်လားအာဟုသူစူးစောင်းထားကဒိဋ္ဌိတာပြုတ်ကြည့်ဟုတ်လားသူစူးစောင်းမှုအာဟုသူတွေကအကုန်လုံးကဟောတိကံဖြစ်သွားတယ်ဒီလိုသဘောပေါက်ထားပါဒါပြင်ခင်ဗျားတို့တွေ့သည်အပယ်လေးပါးမှာအမြဲတမ်းအင်္ဂါသဘောအနေချဘူးပြီးသားအပယ်လူတွေ့တယ်နောက်တစ်ခါအခုတစ်ခါအပယ်ကိုပြန်ဆင်းကြအာဟုသူကနဲ့တယောက်တည်းမှာအသေးချေနန္ဒာဟုတ်လားမူသားမပလင်္ကာမချောအထမြောက်တဲ့ကံတွေလောဘနဲ့အလုပ်လုပ်ထားတဲ့ကံတွေလောဘအုပ်ချုပ်တဲ့ကံတွေဒေါသအုပ်ချုပ်တဲ့ကံတွေမောဟအုပ်ချုပ်တဲ့ကံတွေဒိဋ္ဌိမြင်မှုရင်အုပ်ချုပ်တဲ့ကံတွေကိလေသာ7ပါး14ပါး1500ကိလေသာအုပ်ချုပ်တဲ့ကံတွေအာဟုသောကံတွေပေါ့ဟုတ်လားကြောက်ခဲလေးခင်ဗျာသေးသေးလေးဆိုပြီးတော့ရည်တဲ့ချိုက်တဲ့မြုပ်မှာပေါ့အာဟုသောလေးသေးသေးဆိုမှမလေးမစားလို့အလေးမထားလို့မဖြစ်ဘူးသူလုံးမိထားပါဒါဖြင့်ဖះအမျိုးမျိုးရတဲ့ဖះဒီအာဟုသူကနေဟောတိကံဖြစ်တယ်လို့အာထုတ်တတ်ဖို့အာထုတ်နိုင်ဖို့ဒီအာဟုသူကနေဟောတိကံဖြစ်အောင်အာထုတ်နိုင်ဖို့နှိမ့်သီးဆိုတဲ့ကဖះမှာနိဗ္ဗာန်ညွှန်ပြနိုင်တာကိုဒီလိုမိထားပါဖះကမပွင့်ရင်ဟုတ်လားကုသိုလ်လေးပြုလိုက်တူတရားလိုက်ဟုတ်လားသုသောမင်းအာဟုတွေကကုသိုလ်ရှင်ကိုပြန်ဆွဲချလိုက်တဲ့လူပြည်နတ်ပြည်ဗြဟ္မပြည်ကဧည့်သည်တပွဲအလေရောက်သလားတစ်ခါအပယ်လေးပါးကအချိန်အများကြီးယနေ့ချိန်ကမှကြည်သာဟုတ်လားအပယ်လေးပုံသားနဲ့သူဂတိပုံသားတော့မနိုင်ရင်တော့ဘူးနော်တရားဘောစရရကလာဘုန်းကြီးပြောခဲ့ပါပြီဟုတ်လားအပယ်လေးပုံသားကတသိရှိသူဂတိပုံသားကတယောက်အပယ်လေးပုံသားကတသိရှိသူဂတိပုံသားတယောက်တသိရှိသောရေဘူးအပြင်တစ်နောက်က3ညအလုံးပေါင်းတရားလေးတွေတသိရှိလို့ခေါ်သည်အဲ့ဒါလေးပဲမှတ်ထားလိုက်တော့နော်3နည်းလောက်သွားအသိရှိအတွက်နေရှိတယ်အဲ့တော့အပယ်လေးပုံသားကတသိသူဂတိပုံသားတယောက်ဆိုတော့အဲ့ဒီနဲ့နှိုင်းရှင်ကြည့်လိုက်တာသူဂတိ29ပုံသားတဲ့အလင်းမြန်ကုန်သွားရောတဲ့အပယ်လေးပုံသားတဲ့ပြင်အပုံတသိမ့်မို့လို့တပုံတော့မရောသေးဘူးဆိုပဲဟုတ်ပါလားဘသူအပယ်လေးပါရောက်ချင်လို့ရောက်တဲ့ပုံကိုရှိမယ်တယ်လေဗောသို့တော့ကိုအကုသို့ဟုတ်ပါလားကိုကိလေသာကိုမနိုင်လို့ကိလေသာမြောက်ပေးလို့မူသားမပါလင်္ကာမချော်လေပြောလိုက်တာပဲဟုတ်လားမကြည့်ကောင်းတဲ့အာရုံနဲ့ကြည့်လိုက်ဒါပဲမမြင်ကောင်းတဲ့မြင်ကွင်းနဲ့လည်းပြေးလိုက်တာပဲမပြောကောင်းတာတဲ့ပြောထွက်သွားတာပဲမလို့ကောင်းတဲ့လောက်ကြတာပဲဒါတွေလုံနေခင်ဗျားတို့အာကုသိုလ်ကအာကုသိုလ်ပဲဟုတ်ဘူးလားအလွန်အပြည့်မကြည့်အောင်တော့ခင်ဗျားတို့အိုနာသေးတော့တွေးရအောင်မှာပဲဒီလုံးမိထားပါဒါမှမဟုတ်တရားစစ်တရားမှဆိုတော့ကအခါအားဆိုတွေ့ကြုံဆုံးစည်းခွင့်ရတဲ့အမျိုးမဟုတ်ပါဘူးအမတန်ဘုံကကြီးမှပါမှဒါပေါ့အရင်ကပြောခဲ့ပါပြီဟုတ်ပါလားဘုံကအကြီးမားဆုံးဖြစ်တော်မူဘုရားကိုရမေအဆုံးမတော်သူရသည်ဘုံရှိကံကြီးဘုံရှင်ကံကြီးများနဲ့မှထိုက်တန်တယ်ဆိုပဲခင်ဗျားတို့ထိုက်တန်နေပါပြီဟုတ်ဘူးလားဒါပဲခင်ဗျားတို့ကပြည်တံဗရမခရမ်းကြီးနဲ့လက်စားတဲ့မျိုးတွေကိုမပါကြသေးနဲ့ချင်းလက်စေရောက်မဖြစ်ကြသေးနဲ့ဟုတ်ဘူးလားထိုက်တဲ့တဏအိုနာသေးလို့အဓိကထားပြီးကလားအပယ်လေးပါးနဲ့သင်္ကန်းရှင်ကပြတ်ဖို့အဓိကထားပြီးလားဟုတ်ဘူးလားအာမန်တိတ်မလားအပြည့်ထန်ကြိုးစားမဲ့အခါနဲ့ကနေရတွေပြောထားပြီနော်နေရဆိုတော့ခင်ဗျာပေါ့ရောလေးအားထုတ်လို့မပေါက်မြောက်နိုင်ဘူးအတိအကျအားထုတ်ရဲပါမှာခန္ဓာသက်မငဲ့မောက်ကပါတဲ့ဘဝခန္ဓာအယောစားလို့အားထုတ်ရဲပါမှာခုကြည်တန်းကြီးလေးလူမြင်ကောင်းသူမြင်ကောင်းလေးရင့်ပြေလေးတော့အားထုတ်လို့တော့ဝီးသေးတယ်ဟုတ်ပါလားအစ်စ်လိုချင်တော့ဟုတ်ပါလားမဆုံးမနစ်ကြိုးစားမှာပေါ့တူလူလေးသဘောပေါက်ထားပါကြိုးစားဖို့ခင်ဗျားတို့ဝန်လေးမနေကြပါနဲ့ဖះလက်တက်ကစရယနေ့ချိန်တည်းအောင်ပေါက်မြောက်သွားတဲ့သူတော်ကောင်းမှန်များသည်ပေါ့ရောသမားတယောက်မှမပါဘူးပြုံးညံသမားလေးတယောက်မှမပါဘူးအပြည့်နဲ့အားထုတ်ပြီးဒီကာလမှာနိဗ္ဗာန်ပေါက်သွားကြတဲ့ပုဂ္ဂိုလ်ကြီးတွေပဲခဏကျတော့ဥပနေတဲ့သခင်ကျေးဇူးရှင်ဆရာတော်ဘုရားကြီးစစ်တွင်းကာလကမဟုတ်ဘူးမြို့နီဘောပလန်းရွာကြောက်ကူတွေမှာတရားဓမ္မတွေအားထုတ်နေတာလက်မလောက်ရှိတဲ့ကင်းကြီးမြိုင်ကြိုက်သွားတယ်ဆိုပဲဓမ္မခီးမထားဘူးတဲ့မလှုပ်ရှားဘူးတဲ့ခဏတို့တဲ့ကင်းကြီးများလေးဝင်လိုက်ဘယ်လိုနေမတင်ထပြေးကြမှာနော်မလေးဒီတရားများသူတို့ကောင်းဖြစ်ချင်သေးတဲ့ခင်ဗျားတို့သူတို့ကောင်းဖြစ်နေဘုန်းကြီးယုံကြည်တရားလားခင်ဗျားတို့ယုံကြည်တရားဟာလားမယုံကြည်တရားဟာလားပြောသမ်းပေါ်လာပြီနော်ကဲဒီနေ့ညနေသတ္တရာဒီဥစ္စာဖြုတ်ပြမလို့ဒီသာနာတစ်လုံးနဲ့တော့နေကျေပွားသလိုမဖြစ်သေးဘူးနော်ဒါကဘုရားဆုံးမမကင်းတဲ့သာနာတွင်ဂျုံဝခြင်းနဲ့ဒုံလဘာတရားတစ်မျိုးကျုံနေကြပြီနော်
နောက်တစ်ခါသစ္စာတရားဟောကြားဆုံးမှတဲ့ဆရာကောင်းဗာနေတဲ့နဲ့သုံးသီးရခြင်းကလည်းဒုံလဘတရားတစ်မျိုးဆရာတော်ဘိဟောတယ်လဲဒိဋ္ဌိပြုတ်တရားသစ္စာတရားပဋိစ္စသုံးပါးတရားခန္ဓာကြောင့်ဟောတဲ့သစ္စာတရားပဲပဋိစ္စသုံးပါးကြောင့်ဟောတဲ့သစ္စာတရားပဲဒီလိုသဘောပေါက်ထားပါဟုတ်ပလားပဋိစ္စသုံးပါးတရားဟောတော့လေသမုဒယသစ္စာနဲ့ဒုက္ခသစ္စာပဲပဋိစ္စသုံးပါးဆိုတဲ့သံဃာတိုင်းမှာရှိတာကိုခန္ဓာကြောင့်ဟောတယ်လေခန္ဓာကလွဲပြီကလားဒုက္ခသစ္စာလက်ညှိုးထိုးဟောတယ်မရှိဘူးဒီလိုသဘောပေါက်ထားပါဒါပေမဲ့ခန္ဓာကြောင့်ဟောနေတဲ့သစ္စာတရားပဲပဋိစ္စသုံးပါးတရားဟောနေတဲ့သစ္စာတရားပဲဒီလိုသဘောပေါက်ထားပါဟုတ်လားနာကြနေရပြီနော်ပြည့်ဆရာတော်ဘုရားဟောလေတဲ့တရားတွေကိုနာကြကြတယ်လေသစ္စာတရားပဲဘုန်းတို့တပည့်သားကြီးကပခုံးမြောက်တောင်ထမ်းဆောင်ပြီးကြလားဆရာတော်ဘုရားကြီးရှိရင်ရှိတော်မူအောင်မဲ့ဆိုရင်ဟောကြားဆုံးမတော်မူတဲ့သစ္စာတရားတွေဆရာတော်ဘုရားမရှိတော့ပခုံးမြောက်တောင်ထမ်းဆောင်ပြီးကြလားတပည့်သားခေါင်းတို့တောင်ကြည်ပြွန်သွားထမ်းဆောင်ပြီးကြလားသစ္စာတရားဟောကြားနေပါပြီဟုတ်ပါလားဒါမို့သစ္စာတရားကတလုံးဟောလဲလားဟုတ်တယ်မှန်တဲ့အကျိုးရှိတယ်တလုံးဟောလဲလားဟုတ်တယ်မှန်တဲ့အကျိုးရှိတယ်ဒီသစ္စာတရားဒီဘလောက်တန်ဖိုးကြီးတရားတလုံးတလုံးတန်ဖိုးကြီးဝိပင်းကြီးကွာသိတန်ဖိုးကြီးတာကြီးတယ်ပဲဒီလောက်တန်ဖိုးကြီးတဲ့တရားအသိတွေခဏတို့ဝမ်းနဲ့မှာကိတ်လေလေတန်ဖိုးရှိတဲ့ပုံကိုယ်တွေဖြစ်လေလေအထက်တန်းကြသောနိဗ္ဗာန်နဲ့ထိုက်တန်းတဲ့အထက်တန်းဉာဏ်တွေဝမ်းနဲ့မှာကိတ်လေအထက်တန်းစားဖြစ်လေလေဒီတရားမျိုးမသိတဲ့ပုဂ္ဂိုလ်တွေမသိကဝါဝါသိရင်ပဲသွားအပယ်လေးပါအောက်တန်းနဲ့ဆက်ဆံရင်မပြတ်တဲ့အောက်တန်းသားတွေဒီလောကကြီးမှာထက်တန်းသားကရှက်ရှက်ပါပါအောက်တန်းသားကဟုတ်ပလားအတုနဲ့ဒီပဲအများကြီးပဲဒီလိုသဘောပေါက်ထားပါရှင်းအောင်ရှင်းကြလားဒါသစ္စာတရားတဲ့သစ္စာတရားဟောကြားဆုံးမတဲ့ဆရာကောင်းဥပါနေတဲ့သုံးသီးရခြင်းကလည်းဒုံလဘတရားတစ်မျိုးဆုံးနေကြပြီနော်နောက်တော့ထောင်တတ်တဲ့ညာနာနဲ့ပြည်သူများတဲ့ဒုံလဘတရားတစ်မျိုးဒါလေးနည်းနည်းလေးပိုးတော့မှတ်ထားလိုက်နော်ထောင်တတ်တဲ့ညာနာနဲ့ပြည်သူများလည်းဒုံလဘတရားတစ်မျိုးထောင်တတ်တဲ့ညာနာသာတာမနာမဟုတ်ဘူးတာမနာမဟုတ်ဘူးလူတိုင်းဒီရမျိုးနားထောင်နိုင်တယ်လို့နားထောင်နိုင်တယ်လို့ခင်ဗျအယူမမားကြပါနဲ့မနေ့ကပြောခဲ့ပြီလေဟုတ်ပလားဘုန်းတော်တရားစခန်းအဝင်ခိုင်းတယ်အဲ့တော့ပါတရားစခန်းဝင်မာကတည့်ကို10သိန်းပေးပါတဲ့ဟိတည့်ကိုသိန်းတရားပေးလဲမဝင်ဘူးပါတယ်ကြည်စမ်း10ရက်လောက်ဝင်တကယ်သူတောင်းတဲ့တိုင်ပေးရင်သိန်း1000လုံးရမှာတရားလည်းရအောင်မှာတရားလည်းသိရောအသိအောင်မှာသိန်း1000လည်းရအောင်မှာသို့တော့ဟုတ်ပလားဝင်မာသလားမေးကြည့်တော့မဝင်ဘူးဒီလိုသဘောပေါက်ထားပါလူတိုင်းနဲ့မထိုက်တမ်းလို့အောက်မေ့ထားပါဟုတ်ပလားဒါမို့ထောင်တက်တဲ့ဉာဏ်နာဆိုတာကခင်ဗျားတို့တဏှာနာမဟုတ်တော့ဉာဏ်နာအဲ့ဒါကိုစာဥပမာရွှေခွက်နဲ့တူသောနာဘာခွက်နဲ့တူသောနာလဲရွှေခွက်ခင်ဗျားတို့ကဟိုဥပမာကတစ်မျိုးတည်းမှမဟုတ်တာကိုနာကလည်းမြေခွက်နဲ့တူသောနာရှိတဲ့ဘောကတစ်မျိုးကြီးခွက်နဲ့တူသောနာရှိတဲ့ဘောကတစ်မျိုးမွေခွက်နဲ့တူသောနာရှိတဲ့ဘောကတစ်မျိုးရွှေခွက်နဲ့တူသောနာရှိတဲ့ဘောကတစ်မျိုးဒါနာတရားလေးတော့လမ်းဆုံးနေမယ်ဆိုရင်တို့ဘုရားမြေခွက်နဲ့တူသောနာရှိတဲ့ပုဂ္ဂိုလ်ဟုတ်ပလားသာနာရင်းသာဗုဒ္ဓဘာသာဖြစ်ပြီးဒီကာလမှာအလူရည်လက်နဲ့မကွာလူနိုင်ပေးနိုင်ကန့်နိုင်တန်းနိုင်ကံများနဲ့အာရတင့်တယ်မိဒီကာလဒီလောက်နဲ့တန့်ရက်ပြီးရောင်ရက်နေမယ်ဆိုရင်တို့ဘုရားမြေခွက်နဲ့တူသောနာရှိတဲ့ပုဂ္ဂိုလ်ခင်ဗျားတို့အလူကြီးရှင်တွေဖြစ်ဘူးလားပါပြီဘာဖြစ်လို့ဥနာသိမလို့ကြသေးလဲထောင်တတ်တဲ့ညာနာမပါကြကြလို့ဘုရားလက်ထက်မှာဘုရားတသူလက်ထက်မှာ24တိကြီးကုရိ60ဘုရားတည်းရည်အတွက်တွေကြိုးတောင်းဝင်သွားထောင်တတ်တဲ့ညာနာနဲ့ပြည်စုံတဲ့ပုဂ္ဂိုလ်တွေတို့သောဘုရားကိုယ်တော်မြတ်ကြီးဘာကြောင့်မို့များဘယ်အကျိုးကိုမြောက်ကိုပြီးတယ်မှာသာသနာတော်မူချကဘာလင်းလို့ဆိုတော့တက်တော်တူတဲ့ဘုရားကိုတက်တော်အတူဆုံးဘုရားကိုတက်တော်အတူဆုံးဘုရားဆိုတော့သူနဲ့တပါတဲ့ဟို24တိကြီးကုရိ60ဘုရားတည်းအရေးအတွက်တွေပြည့်မီအောင်တပါတဲ့ကဲချုပ်မသွားနဲ့တပါတဲ့ကဲချုပ်ခေါ်မသွားနိုင်ဘူးပေါ့ဟုတ်ဘူးလားအဲ့တော့သူခေါ်နိုင်တာကသူကိုယ်တိုင်ကဲချိုးသနာနိုင်တာကပင်စဝကိရိစာသူပါရန်အဆုံးဒါပဲရှိတယ်နောက်တော့ရှင်သာရိပုတ္တရာဝိုင်းချုပ်ပေးရတာတွေရှင်မောက္ကလန်ဝိုင်းချုပ်ပေးရတာတွေရှင်မာဂေတိတို့ဝိုင်းမြေကလည်းဟောပြချုပ်ပြီးတော့ဆုံးမပေးရတာတွေဒီပဲသားမိတဲ့အကူနဲ့ဘုရားကိုယ်တော်မြတ်ကြီးကသူ့လက်ထက်ဒုက္ခမှာသူသက်ရှိတင်ကြမှာရောက်တော့ဆွဲခေါ်ပြီးတော့ကဲတင်သွားပါပြီသို့သော24ကြီးကုလို6ဆိုဘုရားတည်းရေတော့ကမပြည့်သေးသူမရှိတဲ့နောက်မှာသူဆုံးမနာယူမှသားပြီးကြတယ်ကျိုးစားကြပဲဒီပဲသားမိတို့မြောက်များသောကျွေးနေတော့မြင်တော်မူသောလို့သာလင်အဆုံးမတော့အမွေထားကြတာဒါသာနာလို့ခေါ်သည်ဒီပဲခရမ်းကျိုးတွေအားလုံးတို့တည်းဘုရားကိုယ်တော်မြတ်ရဲ့မြင်ခွင်းနဲ့မှာကျွတ်တန်းဝင်ဖို့စိတ်ရင်းဝင်ပြီးသားပုဂ္ဂိုလ်တွေသဘောကပေါက်ကြလားခင်ဗျားတို့ဒီမျက်ခွက်တွေဒီမျက်နှာတွေဘုရားမြင်ပြီးသား
ဟုတ်ပါလားဖះမြင်ပြီးသားတပိဋညာတော်တဲ့ကဖះရှင်မြင်ပြီးသားဒီပုဂ္ဂိုလ်တွေဒီဒါလို့သူမရှိတဲ့နောက်မှာအဆုံးမတော့နိုင်မှာသပြီလားကြိုးစားမျိုးအထုတ်ပြီးကကြိုးတန်းဝင်တဲ့ကြိုးတန်းဝင်ကြအောင်ကြိုးစားကြမှာမြင်တော်မူလို့တာတော့အမွေထားသွားတာဒီလိုသဘောပေါက်ထားပါဒါမြင်ခင်ကျိုးတို့တဲတွေသည်ဖះကိုရမကြီးကြိုးတန်းဝင်မြင်ကွင်းမှာစည်ရင်ဝင်နေပါပြီဘာအားငယ်လဲရှိသလဲနောက်တော့ရှင်မကသဗ္ဗကြီးအမှုပြုပြီလားဟုတ်လားယဟနာပေါင်း900ပရမတန်ခါတင်သွားတာလဲခဏကျိုးတို့အတွက်အာဖရိကတိုက်ကဟာတွေမပါတောင်အမေရိကတိုက်တွေမပါဘယ်အာရယနာတတိမှာမပါသဘောပေါက်ထားပါဟုတ်လားနောက်တကတာနောတက္ကတိတရားမှာဒုတိယသံဃာတဲ့နဲ့ရှင်မာယတ္တတို့ရှင်သဗ္ဗကာမိမထိန်တို့ဒုတိယသံဃာတင်ပြီးကြလားဘုရားဆုံးမတို့မူရင်မဲ့ပြအတိပြုပြီကလားဟုတ်လားရေရှည်တီတောင်ရွတ်ဆောင်ခဲ့တာလဲခဏကျတို့အတွက်မပြောတတ်ပေဘူးလားဒါပေမဲ့ယန္နာကိုတော်မြတ်ကြီးတွေရဲ့ကြွတန်းဝင်ကိုမြင်ကွင်းထဲမှာလဲခက်ကျတို့တွေအကုန်စင်ဝင်မိသားပုဂ္ဂိုလ်တွေပဲတလောက်ခင်ဗျားတို့ဘုံကံကြီးမားတဲ့ဘဝဒီတစ်ခါပဲဒီတစ်ဘဝပဲရဘူးလို့ယုံကြည်ထားအရင်တော့ကဒီလိုဘဝဒုမျိုးရဘူးမယ်ဆိုကြွတန်းဝင်နေပါပါပြီဒီမျက်ခွက်တွေမြင်ရတာအကြောင်းမရှိသဘောကပေါက်ကြလားတရားဆိုဒီလောက်တော့မြင်ထားမှာဟုတ်ကလားအဲ့တော့ခင်ဗျားတို့ကပေါ့ပေါ့လေးဟောပြီးကြလားဟိလာဝါလာနဲ့ခင်ဗျားတို့အဲ့ဒါတရားမဟုတ်ဘူးဖယားမနှိမ့်တဲ့ဘူးဖယားသစ္စာကိုအပိပြဟောသေးချင်တာတို့ခြေသားအနာမင်းဆွေမြုံညာတဲ့ကလေးအစ်စ်ကျင်တဲ့သစ္စာတရားဟောပြပါကွာတဲ့ဟုတ်ပါလားဒါလို့သဘောပေါက်ထားပါဒါဖြင့်ဒါနာတရားတော့လမ်းဆုံးနေမယ်ဆိုရင်မြေခွက်နဲ့တူသောနာရှိတဲ့ပုဂ္ဂိုလ်သီလတရားလေးတော့လမ်းဆုံးပြီကလားဟုတ်လားလာပြီးတော့ဥပုရှိရဥပုရက်ရှိဥပုကလေးသောက်တည်နိုင်ငါများနဲ့အာရတိတ်တိမ်ပြီးကသီလဝန်တာလေးဖြစ်ခါများနဲ့အာရတိတ်တိမ်နေမယ်ထိုပုဂ္ဂိုလ်သည်ကြီးခွက်နဲ့တူသောနာရှိတဲ့ပုဂ္ဂိုလ်တချို့ဟုတ်လားသီလတဲ့ညတ်တာဘာရှိလဲဆိုတော့တော်တော်နဲ့တန့်နေတာဟာတွေအများကြီးပဲနော်ဘုန်းတို့ကလေးတို့ကဆရာတော်ဘူးတော့ခုမဟာဗောဓိမြိုင်ဆရာတော်ကြီးတို့ဆရာတော်ဘူးတဲ့ဆရာတော်ကြီးကတလောက်ဟောတတ်တာပဲငါမသီလလောက်လုံလို့ရင်လူဖြစ်လူကရာကျိုးနဲ့တာပါပဲကွဲတယ်ဘယ်တော့ပဲဆုံးမသွားနိုင်တာပဲသစ္စာမှသဘောမပေါက်ဖဲကိုဒီလိုနားလည်ထားပါနောက်တကသမထဘာဝလည်းလမ်းဆုံးနေမယ်ဆိုထိုပုဂ္ဂိုလ်သည်ငွေခွက်နဲ့တူသောနားရှိတဲ့ပုဂ္ဂိုလ်ပရိစိတ်နေတာသမထကျွတ်ဖတ်နာသမထမေတ္တာပို့တာသမထ40ရှိတယ်နော်အနုတ္တိယ7ပါးအတုဘက7ပါးကတိုင်း50ပါး30မနေဘူးလားအာရုပသံဃာ4ပါး34ပါးအပ္ပမညာက4ပါး38ပါးအာဟာရိပတိကူလသင်္ညာ1ပါး39ပါးဓာတုဝဋ္ဌာန်1ပါး40အဲ့ဒါသမထ40လို့ခေါ်သည်ပတိကမပါဘူးเนาะဒါပေမဲ့အကူကြီးစိတ်ခိမ့်တဲ့နေမှာအကူကြီးပစ္စည်းကိုသူ့ကိုလည်းသမထတဲ့ထည့်ထားတယ်ဓာတ်ရဲ့အပြင်မပါအဲ့လောက်နဲ့လမ်းဆုံးနေမယ်ငွေဝဲနေတော့နားရှိတဲ့ပုဂ္ဂိုလ်တို့ဒါနာတရားသီလတရားသမထတရားသာနာပါမှာလည်းရှိသည်သာနာတွေမှာလည်းရှိသည်သာနာတို့သို့သောသာနာလူရင်တရားတွေမဟုတ်သေးဖယားတွေပွင့်လာဒီအကျိုးတွေမျှော်ကိုလောက်မျှော်ကိုပြီးလားဖယားတွေပွင့်လာတာလုံးဝမဟုတ်ဟုတ်လားဘယ်ပုဂ္ဂိုလ်တွေအတွက်တမင်ရွယ်ပြီးလားဖယားတွေပွင့်လာတာလေညာနာနဲ့ပြည်သုံးတဲ့ပုဂ္ဂိုလ်တွေကျွတ်တန်းဝင်သေးခြင်းတာကိုဟုတ်လားဒီအိုဘေးနာဘေးသေဘေးတွေလောကထဲမှာမရှိပါဘူးလေငါတို့ဖယားတွေတစုမပွင့်တာမလို့ဘူးဆိုတော့ဥနာတိကျွတ်ရလွတ်ရလို့ကြောင့်တရားကသစ္စာတရားဟုတ်ပါလားသစ္စာတရားမှာနှိမ့်ချိုက်တဲ့ပုဂ္ဂိုလ်ကျတော့ညာနာနဲ့ပြည်သုံးတဲ့ပုဂ္ဂိုလ်ရွှေခွက်နဲ့တူသောနာရှိတဲ့ပုဂ္ဂိုလ်အဲ့ဒါသာဥပမာပေးတာနော်ကိတရာချင်းသိမင်းတို့အစီသည်တဲ့မြေခွက်ထဲမှာလည်းထည့်လိုက်ရဲ့မတိတနဲ့ယိုကျသွားတယ်ဆိုပဲကြီးခွက်ထဲမှာထည့်လည်းမတိတနဲ့ယိုကျသွားတယ်ဆိုပဲငွေခွက်ထဲမှာထည့်လည်းမတိတနဲ့ယိုကျသွားတယ်ဆိုပဲရွှေခွက်ထဲမှာတည်နေရွှေခွက်တော့ရိုးမဟုတ်ဘူးသိငနိရွှေခဏတို့ခေတ်ကမီလင်းရွှေအခောက်ရွှေအဲ့ဒီအကောင်းစားရွှေထဲမှာရွှေခွက်ထဲမှာတည်နိုင်တဲ့ဆိုပဲအဲ့ဒီဥပမာကဲဆိုသစ္စာတရားဆိုတော့ညာနာနဲ့ပြည်သူတို့ပုဂ္ဂိုလ်တို့တဏ္ဍာမှာတည်နိုင်သည်ဒီလိုမိထားပါဒါပြင်ခင်ဗျားတို့ရွှေခွက်နဲ့တူနားရှိတဲ့ပုဂ္ဂိုလ်တွေတာမန်ဘုံကံပါရမီလို့မအောင်မင်းနဲ့ဟုတ်ပလားအခုဘုန်းကြီးဟောလာတာခင်ဗျာဒီနေ့9ရက်မြောက်နေပြီနော်တက္ကတိကတော်တော်ပြည်စုံသွားပြီနော်ဒီနေ့ညနေတတ္တရတိဥစ္စာတွေတိုးဖြုတ်ပြီးတော့မှာနော်ခုဟောပြီးတဲ့လောက်တော့သဘောပေါက်ကြတယ်မဟုတ်လားညာနာရှိလို့ဟုတ်ပါလားဘုန်းကြီးတို့ဟောနေတာဘာမှအဖို့မပါဘူးဒီသာမောစတလုံးမှမပါဘူးဟုတ်ပါလားသို့တော်ခင်ဗျားတို့သဘောပေါက်နေတာဒါညာနာရှိတဲ့ပုဂ္ဂိုလ်တွေမို့ဖျက်တဲ့ဖျက်ဖျက်ဆုံးမနဲ့ဘယ်လိုပုဂ္ဂိုလ်မှထိုက်တာညာနာရှိတဲ့ပုဂ္ဂိုလ်မှ
ရွှေခွက်နဲ့တူသောနားရှိတဲ့ပုဂ္ဂိုလ်မှာဟုတ်ပါလားဒါပြင်ခါတို့မြေခွက်နဲ့တူသောနားရှိတဲ့ပုဂ္ဂိုလ်ကြီးခွက်နဲ့တူသောနားရှိတဲ့ပုဂ္ဂိုလ်မွေးခွက်နဲ့တူသောနားရှိတဲ့ပုဂ္ဂိုလ်ဒါပေမဲ့လူချင်းတူပဲမလဲအသက်ရှူခြင်းကွဲသေးတယ်ဟုတ်ပါလားဒါမို့ခင်ဗျားတို့ကတရားတိုင်းလည်းအတူတူမအောင်မင်းနဲ့သစ္စာတရားမှာသာနာတို့မှာတိသာနာတို့တရားစိတ်ကသစ္စာတရားနဲ့ထိုက်တာညာနာသမားသူလုံးမိထားပါသစ္စာတရားမှာအထက်တန်းတရားဒါနာတရားသီလတရားသမထတရားကသာနာပါတရားဒါကသာနာတွင်တရားသာနာပါတရားကအောက်တန်းတရားအောက်တန်းဘေးအောက်တန်းကအာမမခံအောက်တန်းမကြောက်အာမမခံနိုင်တဲ့အောက်တန်းတရားတွေဒါကလုံးဝအောက်တန်းနဲ့ဆက်ဖြတ်ပြီးကြလားဟိုနာသေးလို့နေပေါ်တော့ကဟုတ်လားအရောက်ဖို့စွာနေတဲ့သစ္စာတရားအထက်တန်းတရားသူလုံးမိထားပါဒါမှတရားတစ်မျိုးတည်းမအောင်မိနဲ့အောက်တန်းတရားကတစ်မျိုးအထက်တန်းတရားတစ်မျိုးသာနာပါတရားကတစ်မျိုးသာနာတွင်တရားကတစ်မျိုးဒီခင်ဗျားတို့ကသာနာဘာသာတွေလားသာနာတွင်သားတွေလားသစ္စာနာပါတရားလို့မလုပ်ဘူးလို့မလုပ်ရဘူးတော့ဘုန်းကြီးမတားပြပါဘူးခြေအမဲမဲလက်ကမဲခြေအမဲပေါ့ကုသိုလ်လည်းပြုရမှာပဲဒါဗုဒ္ဓဘာသာသူတော်ကောင်းတို့လမ်းစဉ်ကိုဟုတ်ပြီလားသို့တော့အဓိကတော့သစ္စာတရားကြိုးစားရမှာဟုတ်ပြီလားအဓိကလည်းရော့မနေသေးခြင်းလို့တာမညကိုလည်းခင်ဗျားတို့ထိုက်တော့ကြိုးစားရမှာပဲဘက်စုံလို့ရမှာနော်ခြေအမဲမဲလက်ကမဲခြေအမဲဟုတ်လားအဲ့တော့ကုသိုလ်တည်းတော့ခင်ဗျာဘာမှမသိတဲ့ပုဂ္ဂိုလ်တည်းကုသိုလ်လေးကသူတို့အထောက်ကူမဖြစ်ပေဘူးလို့လားခင်ဗျားကကုသိုလ်အကျိုးတွေကတင့်တယ်နေကြပြီနိဗ္ဗာန်သာပင်မကြီးဆိုရှားသားနေတဲ့ထဲမှာကိုမပါဘူးတို့သူတော်ကောင်းတရားထုတဲ့သူတော်ကောင်းတရားတွေကဟုတ်လားသိပြီးကကြီးတဲ့သုံးမကုံဆွဲမချမ်းသာလုံးအာကြည့်နေပြန်လို့ကာမဂုဏ်ခံစားလို့မဝနိုင်တာနဲ့ဘုရားဝေတရားဝေဖြစ်နေကြပြန်ရောခင်ဗျားတို့မျက်စိတသုံးကိုဘုသူတိုက်တော့စဉ်းစားကြည့်လိုက်ပေါ့ဘယ်တော့ဘုရားဝေတရားဝေတွေတထေးတွေဟုတ်လားကြက်ချမ်းသာလေးဝိသခနာရဝင်းတို့ချမ်းသာတယ်ဒါသာတော်ကြီးပွားဖို့ပေါ့အဲ့လိုမဟုတ်ဘဲနဲ့သူတို့ကမကုံခါသားဖို့တွေကြီးပွားနေကြမယ်ဆိုရင်အဲ့ဒါဘုရားဝေတရားဝေတွေဒါဖို့သုံးမကုံစွဲမောတိတ်ပြီးကြက်ကြီးတဲ့ချမ်းသာနေပြောလဲဟုတ်လားဘုရားဝေတရားဝေဖြစ်တာပြကမကုံခါသားလို့မဝနိုင်တဲ့ဘုရားဝေတရားဝေဖြစ်တာပြန်ရောတိတ်မွဲပြကြောင်းဆင်းရဲနဲ့နေပြန်တော့လဲစောင်းနေနှိမ့်ဆက်နေတဲ့ဘုရားဝေတရားဝေဖြစ်ကြပြန်ရောဒီပြခင်ဗျားတို့ကမြေပေါက်တတိတွေများပါနေကြပါသလားမွဲပြကြတဲ့နေဖို့ညတာရှာကားတဲ့ပုံကိုယ်တွေကဟုတ်ကြပါသလားဒီပြသူတော်ကောင်းတရားနဲ့ခင်ဗျားတို့နဲ့အနေတော်ပဲဟုတ်ပါလားဒါပေမဲ့မရှိမကြအလတ်သားသမားတွေနဲ့သူတော်ကောင်းတွေနဲ့အလိုက်ဖက်ဆုံးလို့သဘောပေါက်ထားပါဒီပြတတိမဖြစ်ရတာခင်ဗျားတို့ဘာမှဝမ်းနေတယ်မလို့သူတော်ကောင်းဖြစ်ဖို့ခွင့်ရတဲ့ကိုကအပြည့်ဒါလို့သဘောပေါက်ထားပါဟုတ်ပါလားတဲ့ညာနာဆိုတာကရွှေခွက်နဲ့တူသောနားရှိတဲ့ပုဂ္ဂိုလ်တာနာတွင်ကြုံတဲ့တာနာတွင်သောဗုဒ္ဓဘာသာသိကြတယ်အများကြီးပဲနော်ဟုတ်ပါလားဒါပေမဲ့ညာနာနဲ့ပြည်စုံခြင်းထောင်းတတ်တဲ့ညာနာနဲ့ပြည်စုံခြင်းလဲဒုံလဘာတရားတစ်မျိုးဓမ္မတုဓမ္မပရိပတ်တွေသောဝိပဿနာလိုအထုံနိုင်ခြင်းလဲဒုံလဘာတရားတစ်မျိုးဒါတော့အထုံနေကြပြီနော်သို့တော့ဝိရိယတိုးဖို့လိုသေးသည်ဟုတ်ပါလားဝိရိယရော့ရင်မဖြစ်နိုင်ဘူးနော်အဲကြောင့်နေရပုဂ္ဂိုလ်တွေကိုနေရပုဂ္ဂိုလ်တွေကတရားကိုလည်းမမသာနာကြမယ်ဟုတ်ပါလားအသေးကြီးလားထုတ်ရရမယ်မရကမှနေရောဒါမှမဟုတ်ခင်ဗျားတို့မနေ့ကပြောခဲ့ပါပြီဝိရိယရမှာဒဂုံထူပေးတဲ့ကလားဣရတဲ့ဘောအပိုင်ယူတော်မူထားတဲ့ရှင်သောနာမထေဝိရိယသာအရင်ပြုလို့ရမယ်တရားမျိုးမှန်ပါသေးမရလေငါမနဲ့အသက်ပင်သေးသေးတော့တယ်ဆက်ရှိနေလောက်မအိမ်မနေအားထုတ်တာကဘာတဲ့သိဘာနေမီရှင်ဣရတဲ့ဗျာမပုဂ္ဂိုလ်ဟုတ်ပါလားနိယတဗျာရိရပြီးသားပုဂ္ဂိုလ်ဧကံမုတ်ချက်ကျွတ်တောင်းဝင်ရမှာပုဂ္ဂိုလ်ဒါတောင်မှပေါ့ပေါ့ရောရောမဟုတ်ဘူးအသေးကြီးအားထုတ်ရှာတာခင်ဗျားကျတော့အာနိယတတွေကျိုးစားရင်လည်းပေါက်မြောင်နေသည်မကျိုးစားရင်လည်းလွဲချော်သွားနိုင်သည်လွဲချော်သွားရင်ဟုတ်လားမနေ့ကပြောတဲ့ရပ်ပြစ်ရှိပါခင်ဗျားတို့မကောင်းတဲ့ရှိပါကစောင့်နေမှာနော်ဝိနိပါတိကဘေးကသိနိုင်သေးတယ်နော်ဒီလိုသဘောပေါက်ထားပါဒါဖြင့်ကိုယ့်ကအတဏ္ဍကိုယ့်ချစ်ပါတဲ့ခင်ပါတယ်ဆိုပြီးကလာရှားဖို့ကြွေးမဲ့အလှပြင်ဆင်းနေရင်အဲ့ဒါကိလေသာကျွန်းခန္ဓာဟုတ်ပြီလားကိလေသာနဲ့ချစ်နေရင်ခင်ဗျားတို့နှစ်ဖို့ကြည့်တဲ့ပဲနှစ်မုံဖို့ကြည့်တဲ့ပဲတရားဓမ္မအထုတ်ကြတာသူတော်ကောင်းချစ်အထုတ်သေးခြင်းလို့သူတော်ကောင်းချစ်သေးခြင်းလို့ဘုရားကိုယ်တော်မြတ်ကြီးလည်းသူ့ကိုယ်သူချစ်လို့ဟုတ်လားအိုနာသူဝေဟောကတွေကသူ့ကိုယ်သူလွတ်မြောက်ကြိုးစားသွားတာပေါ့ဆရာတော်ဘုရားကြီးလည်းသူ့ကိုယ်သူချစ်လို့ပေါ့ဘုန်းကြီးတို့ကိုယ့်ကိုချစ်လို့အထုတ်နေရတာပေါ့ဟုတ်လားခင်ဗျားတို့လည်းအဲ့လိုကိုယ့်ကိုသူတော်ကောင်းချစ်တတ်သေးခြင်းလို့
ခင်ဗျားတို့လှလှပပလေးကြောကြောမောမောလေးနဲ့ဒီလိုလေးနဲ့ကပြင်းပြင်းစင်စင်ကြိုးကြိုးမိုးမိုးလေးနေရတာအဲ့ဒါကိလေသာနဲ့ခြေတာနှင်းမမို့ကြီးတယ်ပဲဒီခန္ဓာကိုယ်ကြီးအသုံးမချတယ်လဲအပယ်လေးပါဆွဲခေါ်သွားတာသည်ဟုတ်လားအသုံးချတဲ့နိဗ္ဗာန်ကြောင့် तू ကပို့ဆောင်နိုင်ပြီဒါမသုံးတတ်တော့လဲဘေးသုံးတတ်တော့လဲဆေးတော့ဒီခန္ဓာရဲ့နာမည်သူတော်မိထားပါသူတော်ကောင်းကြီးမှာအသုံးချမယ်အခါတဘောကပေါက်ကြပါလားကတိညုဒကတဝေရီတာတရားကိုယ်ရမြကြီးလဲဖွန်သင်္ကန်းကြောင်းစေဆိုတော့အာမိသားနဲ့ပူဇော်တာကိုကျေးဇူးတုံ့ပြန်တော့အထုဝမ်းပါတော်မမူတရားဓမ္မလေးကြိုးစားပြီးတော့ဓမ္မနဲ့ပူဇော်တာကိုတုံ့ပြန်ကျေးဇူးဆိုတော့အထုဝမ်းပါတော်မူသည်သူတော်မိထားပါဆရာတော်ဖိတ်လို့လဲဒီတိုင်းပဲဘုန်းလို့လဲဒီတိုင်းပဲနားလည်ထားပါဒါမို့ဘုန်းကြီးတို့ကဆရာတော်ဖိတ်ကျေးဇူးတော်သစ္စာတရားသာသနာ့အတို့ကြီးပါသေးခြင်းကကြောက်တဲ့အခဲကတင်းပြီးကြလားဓမ္မသတိပူဇော်နေတဲ့သဘောပဲဒါကျေးဇူးဆက်တာပါပဲဟုတ်လားဘုရားသားတော်ကြီးကိုကျေးဇူးဆက်တယ်ဆိုရင်ဟုတ်လားအဲ့တော့ခါခမဲတော်ဘုရားလည်းကျေးဇူးဆက်ပြီးသားပဲဒီသစ္စာတရားဟောစေခြင်းလို့ဒီသစ္စာတရားတီတန်းစေခြင်းလို့ဘုရားကိုယ်တော်မြတ်တာနာမူထားကြတာကိုဒါမို့သောသောခြေသားနာနာမင်းဆွေမျိုးညာတဲ့ကလည်းအစ်စ်ကျင်နာတနိုင်သစ္စာဟောပြီးပါကွာဆိုတော့ဟုတ်လားဒီသစ္စာတွေကခမဲကျတို့လောကကြီးကောင်းကျိုးအဲ့တော့ညာနာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေတဲ့ဟုတ်လားကျေးဇူးများအောင်လို့ရေရှည်တည်တတ်မှာတင့်တယ်မဲလို့သဘောပေါက်ထားပါရှင်းဟောရှင်းကြလားဒါဒုံလွာတရား၅မျိုးခိုက်တန်ရှင်းပါဆိုအောင်မေးတာပါအချိန်ကတော်တော်စသွားတယ်နော်ဘုန်းကြီးဟောရင်အာနမနဲ့ဟောတော့ကိုယ်ကမညာမတာဆိုတော့ပန့်သွားတယ်ခင်ဗျားတို့ကမြုံတော့အသာလေးငိမ့်ထိုင်ပြီးတော့ခင်ဗျားတို့အတော့ရေးတာကိုတဲ့ဟာတွေမေးတာတော့မှမဖြေသလိုဖြေသလိုနဲ့ခင်ဗျားတို့ကဒီနေ့ညနေတတ္တရာတိဥစ္စာတွေဖြုတ်အောင်နော်အဲ့တော့ခန္ဓာ၅ပါးယုံနာတဲ့ကိုငါသူတော်ဘာယောက်ျားမိန်းမပုဂ္ဂိုလ်တ attva ပါပဲလို့အယူမတာကတက္ကာယဒိဋ္ဌိပုဂ္ဂိုလ်တ attva လို့အယူမတာကဒီယုံနာခန္ဓာမြဲနေတာပါပဲတော်တော်နဲ့မသိနေမှာဘူးလို့မြဲတယ်လို့ယူမတာကတတ္တရာဒိဋ္ဌိမြဲတယ်လို့ယူမတာကတတ္တရာဒိဋ္ဌိပါဗျာသေမြကြီးရှင်ရွှေထိဘောကသေရင်ပြတ်တာပဲလို့အယူမတာကပြတ်တယ်လို့ယူမတာကဥစ္စေတဒိဋ္ဌိဘာဒိဋ္ဌိဥစ္စေတဒိဋ္ဌိပါဗျာပုထုဇဉ်မှန်ရင်ခင်ဗျားတို့တက္ကာဒိဋ္ဌိကရှိပြီးသားတက္ကာဒိဋ္ဌိရှင်သတ္တရာဒိဋ္ဌိသောလောကဥစ္စေတဒိဋ္ဌိသောလောကနှစ်မျိုးတစ်မျိုးကရှိပြီးသားဟုတ်ပလားဒါပေမဲ့တက္ကာဒိဋ္ဌိတစ်လုံးနဲ့ခေါင်းဆောင်တွေလက်ခါရမယ်ဆိုရင်60နဲ့ပါတော့နောက်လိုက်ဒိဋ္ဌိအကုန်ရှိပြီးသားဆိုတော့သတ္တရာဒိဋ္ဌိဥစ္စာမြဲတယ်လို့ယူမှတာသတ္တရာဒိဋ္ဌိဥစ္စာက44ပါးပြတ်တယ်လို့ယူမှတဲ့ဥစ္စာဒိဋ္ဌိကဥစ္စာဒိဋ္ဌိဥစ္စာက18ပါး18နဲ့44နဲ့ပေါင်းတော့62ပါးခေါင်းဆောင်ကတက္ကာဒိဋ္ဌိဒါမို့ခေါင်းဆောင်ကြီးကိုခင်ဗျားတို့ပြုတ်အောင်လို့ဘုန်းကြီးကတောက်ကြောက်ဖြုတ်ပေးလာတာဟုတ်ပလားအခုကျတော့သူ့ဆွဲဘွားသတ္တရာဒိဋ္ဌိဥစ္စာဒိဋ္ဌိမဖြုတ်လို့မဖြစ်တော့ဘူးနော်ဒီလိုသဘောပေါက်ထားပါဒိဋ္ဌိဆိုတာဘယ်ဒိဋ္ဌိပါခင်ဗျားတို့လက်ခံတော့လို့မတော်ဘူးနော်တော့မဟုတ်ခင်ဗျားတို့လောဘကိလေသာတွေကလည်းအပေမချနိုင်ပြောခဲ့ပြီနော်ဒေါသကိလေသာအပေမချနိုင်မောဟကိလေသာလည်းအပေမချနိုင်ဒိဋ္ဌိကိလေသာတိုင်းငါကြတော့အပေချနိုင်သည်ဒီလိုသဘောပေါက်ထားပါဒါမို့မေတ္တာဖို့တာအန္တရာယ်၅ပါးဆိုတာကိလေသာအန္တရာယ်ဆိုတာလောဘကိလေသာကိုရည်ညွှန်းတာမဟုတ်ဒေါသကိလေသာကိုဆိုလိုတာမဟုတ်မောဟကိလေသာကိုရည်ရွယ်တာမဟုတ်ဒိဋ္ဌိကိလေသာအထုရည်ရွယ်တော်မူသည်ဒိဋ္ဌိပြုတ်ရင်သူ့တဲ့နောက်တော့ဘုရားတူပွင့်ပေးတာမလို့ဟုတ်ပလားနိဗ္ဗာန်တစ်ချိန်မြင်မိသားပုဂ္ဂိုလ်အရိယမဉ္ဇဉ်မြင့်သောတပတိမဉ္ဇဉ်မြင့်တစ်ချိန်မြင်မိသားပုဂ္ဂိုလ်ဟုတ်ပလားသူကဆိုဝိသကအနာရဘိန်တို့သူကဆိုကိလေသာထူပြောလို့ဟုတ်ပလားဘုံစင်ဆံပြီးတော့ကလည်းကြိုက်တော့ဘုံစင်ဆံတရသောခါကျညီးငွေ့လာတဲ့ကနိဗ္ဗာန်ကူကြမဲ့ပုဂ္ဂိုလ်တွေဒီလိုသဘောပေါက်ထားပါဟုတ်လားဆံလန်းရောက်သွားပြီနော်ပြန်ဆုံးလို့ထုတ်တာမရှိတော့ဘူးတခါသောတပတိမဉ္ဇဉ်တဲ့ဟုတ်လားတစ်ချိန်ပယ်ပြီးသားပုဂ္ဂိုလ်ကနောက်တော့ဒီဘယ်ဒိဋ္ဌိမှာခေါင်းထောင်ပြီးကြလားပြူပြီးတော့ထွက်လာတော့ထုံတာမရှိဘူးဒီလိုဘောပေါက်ထားပါဒါမို့ပုထုဇဉ်မှန်ကတာဏတွင်းသားဗုဒ္ဓဘာသာတာဏတွင်းသားဗုဒ္ဓဘာသာမှန်ကခင်ဗျားတို့မဖြစ်မနေမပြုတ်မနေအထုံမှာဒိဋ္ဌိဖြုတ်ဖို့အလုံးတော့ခဲကျပုထုဇဉ်ဖြစ်ကလွန်မြောက်ရဲ့အရိယစကံတက်လန့်နိုင်မို့ရေလောဘခိတိတာပယ်ဖို့တဲ့ရေမကြီးခင်ဗျားကြိုက်တဲ့တော့ကာမဂုဏ်ခံစားပါကြိုက်တဲ့တော့လှလှပပနေပါပြင်းစင်းနေပါအပြစ်မရှိတော့ဒုက္ခဒိဋ္ဌိတော့ဖြုတ်ဟုတ်လားဒိဋ္ဌိမပြုတ်တဲ့ဒိဋ္ဌိနဲ့ခက်တွဲတဲ့လောဘကအပေချမယ်ဒိဋ္ဌိနဲ့တွဲတဲ့ဒေါသကငရဲပူမယ်
ဋ္ဌိနဲ့တွဲနေတဲ့မောဟကတလိသံဘုံဘုံပဲကဲဒိဋ္ဌိဖြုတ်လိုက်ရင်ဒိဋ္ဌိပြုတ်ပြီးသားဒိဋ္ဌိနဲ့အပေါင်းအသင်းမရှိဒိဋ္ဌိနဲ့မတွဲတော့တဲ့လောဘကလည်းအပယ်မချနိုင်ဒိဋ္ဌိနဲ့တွဲဖက်ပေါ်မရတွဲဖွဲ့ခဲ့တွဲဖက်ခွင့်မရတဲ့ဒေါသကလည်းငရဲမပူနိုင်ဒိဋ္ဌိနဲ့ဟုတ်လားအပေါင်းအသင်းမလုပ်ခွင့်မရတော့တဲ့မောဟကလည်းတလိသံမပူနိုင်ဒါပေမဲ့ကြည်ဉာဏ်ကိလေသာ7ပါး14ပါးကကြောက်စရာအထူးမရှိဒိဋ္ဌိကိလေသာကြောက်စရာအကောင်းဆုံးဟုတ်ပလားဒါမို့ကြည့်လို့ရင်ဆရာတော်ဘေးကမတို့ဒိဋ္ဌိမပြုတ်ပြန်လှူဒန်းနေမယ်ဆိုရင်လှူဒန်းတဲ့ကုသိုလ်ရမယ်မပြုတ်တဲ့ဒိဋ္ဌိကအပေကာတိကုသိုလ်ရှင်ကိုပြန်ဆွဲချမယ်ပြုတဲ့ကုသိုလ်ဒိဋ္ဌိမြောက်နဲ့တားမယ်အကောင်းဆုံးနေရာတားတာကဒိဋ္ဌိအဆိုးဝါးသောအပေလေးပါတွန့်ချတာဒိဋ္ဌိဟုတ်ပလားအကောင်းဆုံးနေရာကျတော့လက်သူကတားတယ်အဆိုးဆုံးအပေလေးပါကျတော့လက်သူကတွန့်ချတယ်တကယ်ရန်သူအသေးဟုတ်ပလားခင်ဗျားငါဘာထင်လဲမအောင်နဲ့နင့်ဒိဋ္ဌိရှင်နဲ့ပြောလို့မယ်မပြောရသေးဘူးလားအဲ့တော့ငါဘာထင်လဲဆိုမင်းတက်ကလေးနဲ့မင်းငရဲကောင်းထင်တယ်လို့ပြောလဲပို့ပြီးတော့မှန်တယ်ဒီလိုမိတ်ထားပါဒါမို့တရားမသိလူဒိဋ္ဌိဆိုအတော့မှန်တယ်နော်တော့မရှိတတ်တဲ့မသိတာခက်တယ်ဆိုတာခင်ဗျားတို့ဟုတ်ပလားဒိဋ္ဌိကိုခင်ဗျားတို့ရှိတဲ့ယုံနာမမြင်ပါဘူးနဲ့မရှိတဲ့ငါတွေသူတွေထင်နေမယ်ဆိုရင်ဒါမို့တန်ត្រာဘဲကသအဝိဇ္ဇာကစထားတာတို့ဒိဋ္ဌိဖြစ်ခြင်းအကြောင်းတရား၈ပါးတည်းမှာဘုန်းကြီးတဲ့ညာတပရိညာလေးတွေပါပြီးသားနော်ဒိဋ္ဌိဖြစ်ခြင်းအကြောင်းတရား၈ပါးတည်းမှာအဝိဇ္ဇာရှိလို့လည်းဒိဋ္ဌိဖြစ်သည်ခန္ဓာမသိလို့လည်းဒိဋ္ဌိဖြစ်သည်ဒါတွေပါပြီးသားနော်ဒါမို့ခင်ဗျားတို့ခန္ဓာကိုသိအောင်လည်းသင်ပေးထားပါပြီအဝိဇ္ဇာကိုဖယ်ခွာပြီးကြလားဝိဇ္ဇာဉာဏ်နဲ့အစထုတ်ပြီးလားကြတဲ့ယုံနာခန္ဓာရဥနာသေးဝဲဟောကတည်းကမထွက်သေးတဲ့သစ္စာတရားကြီးပါဒုက္ခသစ္စာပဲဆိုလဲခင်ဗျားတို့အတတ်နဲ့ဆိုဘုန်းကြီးကဟောပြဆုံးမနေပြီဒါအကျိုးစည်းဝအမှန်လို့လိုက်ရင်တမ္ပရဆွေမျိုးတွေစိတ်ကျင်နာတဲ့နိုင်သစ္စာဟောပေးရမှာပဲဒိဋ္ဌိဖြုတ်ပေးရမှာပဲဘုရားစကားနားထောင်သောအပြင်လဲသစ္စာတရားဟောပေးရမှာဒိဋ္ဌိဖြုတ်ပေးရမှာပဲဓမ္မသာနာတောင်ခြေပြောင်ထမ်းအောင်တဲ့တပည့်သားမီးတပည့်သားကောင်းဖြစ်တော့မှာပေါ့ဒီလိုသဘောပေါက်ထားပါဒါဖြင့်ခန္ဓာငါးပါးယုံနာတဲ့ပုဂ္ဂိုလ်တ attva လို့အယူမှားတာကဘာဒိဋ္ဌိတက္ကာယဒိဋ္ဌိဟုတ်လေယုံနာခန္ဓာစီမြဲနေတယ်လို့ယူမှားတာကသတ္တရဒိဋ္ဌိပြတ်သွားတယ်လို့ယူမှားတာကနေရွှေညရွှေနဲ့ဟုတ်ပလားခင်ဗျစီမံကိန်းတွေဆွဲပြီးကြလားဘယ်တော့မှအသေးကြီးအထုတ်လိုက်ဘာလို့ဘဲရွေးမှအသေးကြီးအထုတ်မလိုက်ဘာလို့စီမံကိန်းတွေဆွဲပြီးကြလားဟုတ်ပလားနောက်ကျောင်းများဆွဲနေတာဒီသတ္တရဒိဋ္ဌိသမားတွေဘယ်စကံပေါ်ကြတယ်ဘယ်လိုကြိုးစားလိုက်မှာဟုတ်လားဒါပေမဲ့ခင်ဗျတို့ခန္ဓာကြီးကအဲ့တော့အဲ့ဒီရည်ရွယ်ထားတဲ့စကံပေါ်တော့မသေးသေးပါဘူးလို့အာမခံချက်ရှိပြထားပါသလားပြထားပါဗျာဘုန်းကြီးတို့စကားရောက်ခါသာမိခိုရအနန္တသူရဆရာတော်ဘုရားအမေရှိဘူးနော်ဆရာတော်ဘုရားအသက်တော်69ထဲမှာပြန်တော်မူသွားတာပါအဲ့တော့အဲ့တုန်းကလူငယ်တွေတော့သိမှာမဟုတ်တော့ဘူးနော်တခါဥထိုးမြင့်တဲ့လူကြီးတွေမှသိတော့မယ်ကျုပ်ချင်းမင်းသားဘိုဘကိုဆိုတာစစ်ဘိုမှုကနေပြီးတော့မှကျုပ်ချင်းလောကကုပြီးတော့ဘိုဘကိုဆိုတာသူလည်းထဲတော့နာမည်ကြီးပါတယ်အဲ့တော့သူအနန္တသူရဆရာတော်ကြီးညိုတယ်ဆရာတော်ကြီးနဲ့တွေ့တဲ့အခါအဲ့တော့နောက်3နှစ်နဲ့တပည့်တော်ဆရာတော်ချင်းလာပြီးတော့မှသင်္ကအပိဝတ်တော်မှာဖရတယ်ဆရာတော်ကြီးကပြောတယ်ဟာတကားအเจ้าညင်ညွတ်တာလေးထည့်ပါအောင်ဟာလို့ပြောတယ်မဟုတ်ဗျာတပည့်တော်ဆုတ်ပြတာပြီလို့ပြောတယ်တဲ့အဲ့တော့3နှစ်မကြဘူးဘဝနေကုန်ချုပ်သွားတယ်ဟုတ်ပလားခန္ဓာကြီးရည်ရွယ်ချက်တော့ကောင်းတယ်နော်သို့တော့ခန္ဓာကခင်ဗျားတို့အလိုလိုက်ပါပါလားခင်ဗျားတို့ရည်ရွယ်ချက်ဘယ်လိုမှကောင်းမင်းရည်ရွယ်ချက်ကောင်းလိုက်တဲ့ကွာငါဖြည့်သီးသွားပြီဟုတ်လားမင်းရည်ရွယ်ချက်မမြောက်အထမမြောက်မကျငါမသေးပေးသေးပါမပြတ်သေးပါလို့ခင်ဗျားကြတဲ့ခန္ဓာကြီးချစ်တော်သောခန္ဓာအာမခံထားပါသလားဒီလိုလေးသဘောပေါက်ထားပါခန္ဓာကိုခင်ဗျားတို့မယုံစားကြနဲ့ယုံကြည်ကြမရှိတဲ့ခန္ဓာမယုံစားအပ်တဲ့ခန္ဓာဟုတ်ပလားဒီလိုသဘောပေါက်ထားပါဒါဖြင့်ပုဂ္ဂိုလ်တ attva လို့ယူမှားတာကဘာဒိဋ္ဌိမြဲတယ်လို့ယူမှားတာကဘာဒိဋ္ဌိပြတ်တယ်လို့ယူမှားတာကဘာဒိဋ္ဌိဘယ်ဒိဋ္ဌိမှရှိလို့မကောင်းဘူးနော်ကဲဒါဖြင့်ပြောကြအောင်စို့ခန္ဓာဖြစ်တယ်လို့အမြဲတည်းသဝိတ္တိတွေအာယုစိုက်ပေးကြပါဦးဒါပြီးရင်ပြီးဆုံးသောသုလသောတပန်ညာဖြစ်တော့မှာနော်အဝိဇ္ဇာဆိုတာဘာမသိတဲ့တရားတွေလဲဒီနေ့မှာခန္ဓာဘာယုံနာတော့ဖြစ်တတ်ပြတဲ့ဒုက္ခသစ္စာဘာလို့မသိကြတာကအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာချင်းဘာတွေအားထုတ်ဘာလဲပြုပြင်မှုသင်္ခါရအားထုတ်သည်ပြုပြင်မှုသင်္ခါရဘာကြောင့်အားထုတ်ဘာလဲသစ္စာမသိတဲ့အဝိဇ္ဇာချင်းပြုပြင်မှုသင်္ခါရအားထုတ်သည်ကြောင့်ကျိုးစေပါအဝိဇ္ဇာပစ္စယ
င်္ခါရအာထုရင်ဘာတွေကျိုးပေးတယ်လဲခန္ဓာ၅ပါးယုံနာတဲ့အကျိုးပေးသည်ခန္ဓာ၅ပါးယုံနာတဲ့ဘယ်အတွက်ကြောင့်ကျိုးပေးရပါလဲပြုပြင်မှုသင်္ခါရအာထုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာထုပါလဲဒီသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုခြင်းကြောင့်ခန္ဓာ၅ပါးယုံနာတဲ့အကျိုးပေးသည်ကြောင့်ကျိုးစေပါအဝိဇ္ဇာပစ္စယသင်္ခါရပစ္စယခန္ဓာ၅ပါးမေကုံလေးတွေဖြေပါခန္ဓာ၅ပါးယုံနာတဲ့အတိတ်ကြားပြမကဖန်ဆင်းလားဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့အတိတ်တကုရှင်တွေကဖန်ဆင်းလားဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့အတိတ်အလိုလိုပေါ်လာပါလားဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်တယ်ဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှပါလဲဒီခန္ဓာဖြစ်ကြောင်းအမှန်တရားဘာသင်ပါလဲဝိသိကိစ္စသင်သည်တန်တရားသင်သည်ဆက်ပြပါအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ငါသူတော်တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနာတရားတွေမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါသူတော်ဘာပါသလားခန္ဓာဖြစ်ခြင်းမှာငါသူတော်ယောက်ျားမိန်းမပုဂ္ဂိုလ်တ attva မပါတော့ကြတော့ဗာတိဒီပြုခန္ဓာဖြစ်ကြောင်းဉာဏ်ရှင်းလားဘာသင်ဒီခန္ဓာဖြစ်ုံနဲ့ခန္ဓာဖြစ်ကြနားလေရာဒီဘာပြုဘာသင်နေပါလေတက္ကာရီလည်းပြုတ်တယ်ဝိသီကိစ္စလည်းသင်တယ်ဒါကိုရှေပြုပြီးကလားသတ္တရာတွေဥဒ္ဒရာဆက်ပြုအောင်နော်ဒါကဝိဇ္ဇာသင်္ခါရအတိတ်ကြောင့်တရားနှစ်ပါးနော်ဘာနှစ်ပါးလဲဒါကခန္ဓာတို့ပိဿုပံခန္ဓာ၅ပါးပိဿုပံခန္ဓာ၅ပါးဆိုတော့ပရမလို့ပြောရင်စိတ်ရဲ့ဟုတ်လားစိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့နော်ဟုတ်လားစိတ်စေတသိက်ရုပ်အတူတူပဲနော်ခန္ဓာ၅ပါးနဲ့အတူတူပဲနော်စိတ်ကိုခန္ဓာပေါ်တော့ဝိညာဉ်နဲ့ခန္ဓာစိတ်ကိုခန္ဓာပေါ်တော့စေတသိက်ခန္ဓာသုံးပါးဝေဒနာခန္ဓာပညာခန္ဓာသင်္ခါရခန္ဓာစေတသိက်ခန္ဓာသုံးပါးရုပ်ကယူဘက်ခန္ဓာ၅ပါးပဲနော်စိတ်စေတသိက်ရုပ်ကခင်ဗျားတို့ကြားဘူးကြမှာပါမဖောက်မပြအမှန်ရှိတဲ့ပရမတရားလို့ခေါ်တာကိုဘယ်သူတွေဖောက်မဖောက်မပြအမှန်ရှိတဲ့စိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့နိဗ္ဗာန်ရဲ့ဟုတ်လားဒါပဲစိတ်စေတသိက်ရုပ်ကသင်္ခတနယ်ပယ်တဲ့ကပရမတရားတွေနိဗ္ဗာန်ကအသင်္ခတနယ်ပယ်ကပရမတရားဒီသင်္ခတနယ်ပယ်တဲ့ပရမတရားတွေကသင်္ခတတရားဆိုတာကနေသာမှလမ်းဆုံးသည်ဟိုအသင်္ခတနယ်ပယ်ကနိဗ္ဗာန်ကျတော့ပြက်ပြားမကြီးနေဆနိဗ္ဗာန်ဒါလိုအောင်မိထားပါသဘောပေါက်သွားပြီနော်ဒီလိုနေပြီးတော့ဒီကာလတုန်းကဟုတ်ပလားအဝိဇ္ဇာသင်္ခါရဆိုအတိတ်ကြောင့်တရားနှစ်ပါးအားထုတ်ကြတဲ့အဟောက်ခန္ဓာ၅ပါးတော့ခုရှိသေးလားမရှိတော့ဘူးဘယ်ရောက်သွားပြီလဲလို့ပြောမလဲချုပ်ပြက်ခဲ့ပြီကွယ်လွန်ခဲ့ပြီတည်ကြည်ခဲ့ပြီဒီလိုပြောပါဟုတ်လားဘယ်သူတွေချုပ်ခဲ့လဲယောက်ျားမိန်းမငါသူတို့ကချုပ်သလားဆိုတော့စိတ်ရုပ်ရဲ့ဒီစိတ်ရဲ့စေတသိက်ရဲ့ဟုတ်ပလားအခုတော့ရှိသေးလားမရှိတာဘယ်ရောက်သွားပြီလဲချုပ်ခဲ့ပြီတည်ခဲ့ပြီပြက်ခဲ့ပြီချုပ်တာသေးတာပြက်တာအတူတူပဲနော်အနိစ္စဆိုလည်းအတူတူပဲအများကြီးအဓိပ္ပာယ်တွေကဒီတိုင်းဒီသဘောလို့အောင်မိထားပါဟုတ်ပလားပြည့်လုံးလေးပြီးတော့တိတ်ကာလတုန်းကအဝိဇ္ဇာသင်္ခါရဆိုအတိတ်ကြောင့်နေရတဲ့ဘာအထုတ်ကြတဲ့ဟုတ်ပလားဟောင်းခန္ဓာ၅ပါးတော့ခုရှိသေးလားရှိပါဘူးသိချာကြည့်နော်လုံးလေးပြီးတော့တိတ်ကာလတုန်းအဝိဇ္ဇာသင်္ခါရဆိုအတိတ်ကြောင့်နေရတဲ့ဘာအထုတ်ကြတဲ့ဟောင်းခန္ဓာ၅ပါးအခုရှိသေးလားရှိပါဘူးဘယ်ရောက်သွားပြီချုပ်ပြက်ခဲ့ပြီကွယ်လွန်ခဲ့ပြီတည်ကြည်ခဲ့ပြီခိုင်မြဲလို့လားမခိုင်မြဲလို့လားမခိုင်မြဲတဲ့ဆိုတော့အတိတ်ကြောင့်တရားနှစ်ပါးအားထုတ်ခဲ့တဲ့ဟောင်းခန္ဓာ၅ပါးချုပ်ပြက်ကွယ်လွန်တည်ကြည်ခဲ့တဲ့သဘောချင်းခိုင်မြဲတယ်လို့ယူမှတဲ့ဗာတိတွေပြောမလဲတတ္တဒိဋ္ဌိပြုတ်သည်သို့သောဟောင်းခန္ဓာ၅ပါးသည်မခိုင်မြဲတဲ့သဘောရှိလို့ချုပ်ပြက်ကွယ်လွန်တည်ကြည်ရညာတော်လဲတည်ပြီးတော့ပြတ်ထွက်လာသူချုပ်ပြက်သေပေါ်ဝင်သွားတဲ့နေရာမှာသူနဲ့အလားတူချုပ်ခဲ့တာလဲဟုတ်လားစိတ်စေတသိက်ယုံအလားတူပေါ်လာတဲ့စိတ်စေတသိက်ယုံဟုတ်လားအတိတ်ခန္ဓာထင်ရပေါ်သဖြင့်အဝိဇ္ဇာသင်္ခါရဆိုအကြောင်းမျိုးစေ့အပြင်ခြေသိပြုထားကြသေးသလားနည်းနည်းလေးအဆက်ပြတ်သွားတယ်နော်ဒီလုံးလေးပြီးတော့တဲ့ကလာအဝိဇ္ဇာသင်္ခါရဆိုအတိတ်ကြောင့်တရားနဲ့အားထုတ်ကြတဲ့ဟောင်းခန္ဓာပါသည်မခံမြဲတဲ့သဘောကြီးလို့ချုပ်ပြက်ကွယ်လွန်တည်ကြည်ခဲ့ရညာပါလေတည်ပြီးတော့ပြတ်ထွက်သွားလားသူချုပ်ပြက်သေဘောဝင်သွားတဲ့နေရာမှာသူနဲ့အလားတူ
နောက်တဲ့အသစ်ခန္ဓာထင်ရှားပေါ်သေးဖို့ရေးအဝိဇ္ဇာသင်္ခါရဆိုအကြောင်းမျိုးစေအပြင်ကျေးဇူးပြုထားကြသေးသလားဖြတ်ပြင်နော်အကြောင်းမျိုးစေအပြင်ကျေးဇူးထားကြသည်ဟုတ်ပလားဒါပြန်သိပြီးတော့ပြတ်ထွက်သွားလားသိပြီးတော့ပြတ်ထွက်သွားတာမဟုတ်တာသဘောကြတော့တင်ပြတ်တယ်လို့ယူမှတာဘာတွေပြောဒီလိုဘောပေါက်ထားပါဒါအကြောင်းခန္ဓာဟောင်းခန္ဓာအတိတ်ခန္ဓာဘက်ကတည်းဒိဋ္ဌိဖြုတ်ပြတဲ့နီးဒီလိုသဘောပေါက်ထားပါယခုဘယ်ကာလမှာဘယ်ခန္ဓာနဲ့များတူနေကြပါလိမ့်များတပည့်ယခုပြည့်တဲ့ပြစ္ဆုတ်ပါလားပြစ္ဆုတ်ပါကျွတ်တော်လာပြတဲ့အတူနေကြတဲ့အသစ်ခန္ဓာ၅ပါးရဲ့အလိုလိုပေါ်လာလားချုပ်ပြက်ကွယ်လွန်ငယ်ပြီးဖြစ်တဲ့ဟောင်းခန္ဓာ၅ပါးရဲ့အကြောင်းမကင်းတော်ပင်ပေါ်ရတဲ့အကျိုးတရားတွေလားတပည့်ကွယ်လွန်ငယ်ပြီးဖြစ်တဲ့ဟောင်းခန္ဓာ၅ပါးနဲ့ပြစ္ဆုတ်ပံကာလမှာအတူနေတဲ့အသစ်ခန္ဓာ၅ပါးတို့သည်ကြောင်းကျိုးအပြင်ပြတ်နေသလားကြောင်းကျိုးအပြင်ဆက်နေသလားဒါပေမဲ့ကြောင်းကျိုးဆက်တဲ့သဘောကြကြောင်းကျိုးပြတ်တာပါပဲလို့ယူမှတယ်ဘာတွေပြောမလဲသို့သောပြစ္ဆုတ်ပံကာလမှာအတူနေကြတဲ့အသစ်ခန္ဓာနောက်ကိုတော့ချုပ်ပြက်ကွယ်လွန်ငယ်ပြီးဖြစ်တဲ့ဟောင်းခန္ဓာ၅ပါးသည်တစိုးတစီတတိုးတတေတပိုင်းတစတမုံတမွားလိုက်လာနိုင်ပါသလားကုလာနိုင်ပါသလားရွှေ့လာနိုင်ပါသလားပြောင်းလာနိုင်ပါသလားအဖေအသစ်ခန္ဓာနောက်ဆိုဘယ်ဟောင်းခန္ဓာမှမလိုက်ပါနဲ့သဘောကြရင်ခန္ဓာလိုက်နေပါပဲလို့အယူမှတယ်ဘာတွေပြောမလဲသတ္တရဒိဋ္ဌိပြုတ်သည်ဒီလိုသဘောပေါက်ထားပါပြန်ပြောမယ်နော်လုံနေပြီးသောတိတ်ကာလတုန်းကအဝိဇ္ဇာသင်္ခါရတို့အတိတ်ကြောင့်တရားနှစ်ပါးအထုတ်ခဲ့တဲ့ဟောင်းခန္ဓာဘာတစ်ခုရှိသေးလားမရှိပါဘူးဘယ်ရောက်သွားပြီချုပ်ပြက်ခဲ့ပြီ၊ကွယ်လွန်ခဲ့ပြီ၊တည်ကြည်ခဲ့ပြီခိုင်မြဲလို့လားမခိုင်မြဲလို့လားမခိုင်မြဲတဲ့သဘောရှိလို့အတိတ်ကြောင့်တရားနှစ်ပါးအထုတ်ခဲ့တဲ့ဟောင်းခန္ဓာ၅ပါးချုပ်ပြက်ကွယ်လွန်တည်ကြည်ကြတဲ့သဘောကြရင်ဟုတ်ပလားခိုင်မြဲတယ်လို့ယူမှတာဘာတွေပြောမလဲသို့သောမခိုင်မြဲတဲ့သဘောရှိဟောင်းခန္ဓာ၅ပါးချုပ်ပြက်ကွယ်လွန်တည်ကြည်ကြတယ်လဲပြီးပြီးတော့ပြတ်ထွက်သွားလားသူချုပ်ပြက်သေဘောဝင်သွားတဲ့နေရာမှာသူနဲ့အလားတူနောက်တဲ့အသိခန္ဓာတရားပေါ်သဘောအဝိဇ္ဇာသင်္ခါရဆိုအကြောင်းမျိုးစေအပြင်ကျေသိပြုထားကြသေးသလားအကြောင်းမျိုးစေနော်ဘယ်သူကကြတဲ့မျိုးစေခန္ဓာကကြတဲ့မျိုးစေခန္ဓာမျိုးစေဟုတ်ကလားခန္ဓာဘယ်နှပါးကကြတဲ့မျိုးစေ၅ပါးသောခန္ဓာကကြတဲ့မျိုးစေ၅ပါးမျိုးစေသို့သောမျိုးစေခြားကြတဲ့၅ပါးကတော့ခန္ဓာ၅ပါးရှိသေးလားမရှိပါဘူးဘယ်ရောက်သွားပြီချုပ်ပြက်ခဲ့ပြီကွယ်လွန်ခဲ့ပြီတည်ကြပြီတည်ပြီးတဲ့ခန္ဓာကကြတဲ့မျိုးစေအသေးမျိုးစေတည်ပြီးတဲ့ခန္ဓာကကြတဲ့မျိုးစေအသေးမျိုးစေတည်ပြနေတဲ့ခန္ဓာဟုတ်ပလားရုပ်ခန္ဓာကမျက်တိတမိတ်ထဲကဂရေ9000ကျော်လောက်မွေးလိုက်သေးလားဖြစ်လိုက်ပြလိုက်တည်နေသည်နာခန္ဓာဂရေတသိန်းလောက်မွေးလိုက်သေးလားဖြစ်လိုက်ပြလိုက်တည်နေမဲ့တော့ဆွေကြီးမျိုးကြီးလုံးမနေကြနဲ့ဟုတ်ဘူးလားတတိစေကျွေးမျိုးလုံးမနေကြနဲ့မင်းဆိုမင်းမျိုးဆိုမျိုးလုံးမနေကြနဲ့အသေးမျိုးတွေဒီခရနဲ့ပဲကဖြစ်နေတဲ့ခန္ဓာတို့ဒီအသေးမျိုးတွေပဲတရားမင်းဖြစ်တော့လဲအသေးမျိုးပဲနတ်မင်းကြီးဖြစ်တော့လဲအသေးမျိုးပဲပြမမင်းဖြစ်တော့လဲအသေးမျိုးပဲလေကျွန်းတဲ့စေကြမင်းဖြစ်တော့လဲအသေးမျိုးပဲလေကျွန်းတဲ့စေကြမင်းဆိုတဲ့ဒီခန္ဓာကစိတ်တည်းခေါ်တာကိုနတ်မင်းကြီးဆိုတဲ့ဒီစိတ်တည်းဆိုတဲ့ဘယ်ထဲမှာနေရတာညှိငွေလို့ဒီဘာဝသွားကြတာခမည်းကြီးတို့အသေးငယ်တဲ့မှာပြောနေကြဟုတ်ကလားပြောဘူးကြရလားအဲ့ဒါပြောတာမဟုတ်အသေးငယ်တဲ့မှာပြောတာသေးပြောတာမဟုတ်အဲ့ဒါသေပန်းပွင့်တာပွင့်ဘူးကြရလားတင်းညာဆိုခလားဟုတ်လားအဲ့တော့ဟိုအန်ဒရယ်ကလည်းကျင့်သွားသေးသို့သောအကျိုးရှိတဲ့လောကလူတိုင်းမလုံနိုင်အကျိုးမဲ့တဲ့လူကျတော့ခုံမင်လိုက်ကြတာဒါပေမဲ့အဲ့ဒါသေပန်းပွင့်တာတွေအောက်မိတ်ထားအဲ့ဒါသေပန်းမဝကြသေးလို့သေပန်းပွင့်ကြတာဒါပေမဲ့ခင်ဗျားတို့ဘာဖြစ်လို့ဘုန်းကြီးကဒီလောက်သစ္စာတဲ့တွေဒိဋ္ဌိပြုတ်တွေဟောနေတယ်လဲသေပန်းဝသေးခြင်းလို့သေပန်းပွင့်တဲ့လုပ်ငန်းတွေကိုရှော့သေးခြင်းလို့ဘယ်လိုအောင်မိတ်ထားပါဟုတ်ကလားခင်ဗျားတို့ကဘုန်းကြီးမြင်တာမှမဟုတ်တာပဲကွာတို့ကိုပိုက်ဆံနဲ့ကိုပြောတာပဲဟုတ်လားအပေသွားတော့လေဘုန်းကြီးကမြင်မှာမဟုတ်ပါဘူးသူတို့သဘောပေါက်တာပါကိုကြီးခါနဲ့ကိုသွားကြတာပဲဟုတ်လားသေပန်းပွင့်တဲ့အောက်တန်းသားတွေအောက်တန်းကိုမြန်သွားရင်လွမ်းနာကြလို့သေပန်းပွင့်ပြီကလားရိုက်ကြနေကြပူကြယူကြအပေလေးပါခုံချကြတာသူတို့အောင်မိတ်ထားပါဒါမို့ကိုလှုပ်တဲ့လူခင်ဗျားတို့ကအဲ့တော့
ကိုယ်နဲ့ကိုပြောတာပဲဘယ်သူအရှင်ဘုရားအပူပါသလားလို့ခလဲငော့ကြရမလို့ဘူးနော်ဒီလိုဘောပေါက်ထားပါအရှင်ဘုရားတို့အပူမပါဘူးဘောဘုန်းကြီးတို့တရားသိညာပေါ်ကြတယ်ဘုန်းကြီးတို့တရားစကားချင်းမြင်နေတာဗောကျန်တဲ့ရေကိုအားထုတ်နေတာဗောအဲ့တော့သူတော်ကောင်းတရားဆိုတာအယုကြီးအေးချောချာအာမလုပ်ချင်နေပါအောင်တော့မတော်တဲ့မှုတော့ကြိုးတင်ရှောင်ထားနေရတယ်ခုတော့သူတော်ကောင်းလုပ်ငန်းလည်းကောင်းတယ်အကောင်းဆုံးသူတော်ကောင်းလုပ်ငန်းလည်းမလုပ်နိုင်သေးဟုတ်ပလားအကျိုးမိတဲ့လူလည်းမလျှော့နိုင်သေးအကျိုးမိတဲ့လူခုံမင်းနေကြသေးတော့ပုထုဇဉ်ကပပသမီရမတိမနောဘယ်ကိလေသာတခုမှမပဲမချနေတဲ့ပုထုဇဉ်တို့စိတ်သည်ပပသမိန်မကောင်းမှုတဲ့တဲ့ရမတိမွေလျောအေးပျော်ပွဲရှုံပွဲဆိုတော့အဖို့နှုတ်ကြမလို့ဘူးနော်မလေးသွားမယ်သွားကျင်တဲ့ပုဂ္ဂိုလ်တို့မျက်မသွားဘူးလားလာသွားကြအောင်မလေးပေါ်လိုက်တဲ့အဖို့တွေနော်တရားပွဲကြတော့ဟိုကတယောက်ဒီကတယောက်ပျောက်တိပျောက်ကြားလေးနော်ဒီလိုမိထားပါသို့သောတယောက်ကျွတ်လေဘုရားကဝမ်းသာတာပဲအဲ့တော့ပုရုဇဉ်ဆိုတာကပုရုဇဉ်စိတ်သွားရေမျိုးတွေစိတ်ကိုလှုပ်ပစ်ထားလိုက်မယ်ဆိုရင်အပယ်လေးပါးသာဖြစ်ဖို့ကြီးတယ်ပဲနောက်ရတန်တရာလေပြိုင်တော့အပယ်အကုန်ခုံစင်းနေကြတာတွေ့ရမှာနော်ဘုန်းကြီးကစုံအောင်ပြောသွားမှာဟောသွားမှာဟုတ်ကလားခင်ဗျားတို့အဲ့ဒါစကိုင်းကဘုန်းကြီးကြွလာပြီးတော့ဘာလို့များဟောသွားလဲမအောင်မင်းနဲ့ခင်ဗျားတို့ဖြစ်နေအကုန်ညာမိမောင်းထုတ်ပြသွားမှာအဲ့တော့ကိုလောက်ရတဲ့ကိုဖြစ်စဉ်ကကိုရဲ့ဟိုအခြေအနေကနေရာကျပါလားနေရာမကျဘူးလားချက်ချင်းဖြေပေါ်သွားမှာဒီပြနေရာမကျတဲ့ဟာတို့နေရာကျတယ်လို့နေရာကျတဲ့တည်းဟောပေးနေတာသူတို့အောင်မိထားပါခုမမြဲတာလည်းမြင်ပြီနော်ဒီပြလိုလေးပြီးတော့တိတ်ကာလာတုန်းကအဝိဇ္ဇာသင်္ခါရလိုက်တော့အတိတ်ကြောင့်နေရာနှစ်ပါးအာထုတ်ကြတဲ့ဟောင်းခန္ဓာ၅ပါးတော့အခုရှိသေးလားရှိပါပါဗျာဘယ်ရောက်သွားပါလဲချုပ်ပြက်ခဲ့ပြီ၊ကွယ်လွန်ခဲ့ပြီ၊တည်ကြည်ခဲ့ပြီခိုင်မြဲလို့လားမခိုင်မြဲလို့လားမခိုင်မြဲတဲ့သဘောလို့အတိတ်ကြောင့်နေရာနှစ်ပါးအာထုတ်ကြတဲ့ဟောင်းခန္ဓာ၅ပါးချုပ်ပြက်ကွယ်လွန်တည်ကြည်ခဲ့တဲ့သဘောကြရင်ခိုင်မြဲတယ်လို့ယူမှတာဘာတွေပြောမလဲသတ္တတာဒိဋ္ဌိပြုတ်သည်သို့သောဟောင်းခန္ဓာ၅ပါးသည်မခိုင်မြဲတဲ့သဘောကြီးလို့ချုပ်ပြက်ကွယ်လွန်တည်ကြည်ခဲ့ရညာလဲတေးပြီးတော့ပြတ်ထွက်သလားသူချုပ်ပြတေဘောဝင်သွားတဲ့နေရာမှာသူနဲ့အလားတူချုပ်ခဲ့တာလဲစိတ်စေတသိက်ယုတ်ဟောင်းခန္ဓာ၅ပါးအလားတူပေါ်တော့လဲစိတ်စေတသိက်ယုတ်အသစ်ခန္ဓာ၅ပါးဟုတ်တယ်သူနဲ့အလားတူနောက်တဲ့အသစ်ခန္ဓာထင်ရှားပေါ်သေးဖို့ရေအဝိဇ္ဇာသင်္ခါရတူဆိုအကြောင်းမျိုးစီအပြင်ကျေသိပြုထားသေးသလားတေးပြီးတော့ပြတ်ထွက်သွားတာမဟုတ်တာသဘောကြရင်တေးရင်ပြတ်တာပါဘလို့အယူမှားတယ်ဘာတွေပြောမလဲဒါအတိတ်ခန္ဓာအဟောင်းခန္ဓာအတောင်းခန္ဓာအပြက်ခန္ဓာပဲဒိဋ္ဌိပြုတ်ပြတဲ့နေဟုတ်လေယခုဘယ်ကာလမှာဘယ်ခန္ဓာနဲ့တူနေကြပါလိမ့်များဒီယခုပိဿုပံကလည်းပိဿုပံကျိုးတော်လာပြန်အတူနေရတဲ့အသစ်ခန္ဓာ၅ပါးရတဲ့အလိုလိုပေါ်လာသလားချုပ်ပြက်ကွယ်လွန်ငယ်ပြီးတဲ့အဟောင်းခန္ဓာ၅ပါးရဲ့အကြောင်းမကင်တော်ပြန်ပေါ်ရတဲ့အကျိုးတရားတွေလားဒီပဲကွယ်လွန်ငယ်ပြီးတဲ့အဟောင်းခန္ဓာ၅ပါးနဲ့ပိဿုပံကာလမှာတူနေကြတဲ့အသစ်ခန္ဓာ၅ပါးတို့သည်ကြောင်းကျိုးအပြင်ပြက်နေသလားကြောင်းကျိုးအပြင်ဆက်နေသလားကြောင်းကျိုးဆက်နေသဘောကြရင်ကြောင်းကျိုးပြက်တာပါဘလို့ယူမတဲ့ဘာတွေပြောမလဲဥစ္စရာတွေပြုတ်တယ်သို့သောပိဿုပံကာလမှာအတူနေရတဲ့အသစ်ခန္ဓာနောက်ကိုတော့ချုပ်ပြက်ကွယ်လွန်ငယ်ပြီးတဲ့အဟောင်းခန္ဓာ၅ပါးသည်တစိုးတသည်တတို့တေတပိုင်းတစတမုံတမွားလိုက်လာနိုင်ပါသလားခုလာနိုင်ပါသလားရွှေ့လာနိုင်ပါလားပြောင်းလာနိုင်ပါလားဒီပဲအသစ်ခန္ဓာတို့ပဲအဟောင်းခန္ဓာမှာမလိုက်ပါနိုင်တဲ့သဘောကြရင်ခန္ဓာလိုက်နာပါပဲလို့ယူမတဲ့ဘာတွေပြောမလဲဒီပဲမမြဲလို့လည်းပြက်တယ်မပြတ်လို့လည်းဖြစ်တယ်မမြဲလို့လည်းပြက်တယ်မမြဲလို့လည်းပြက်တယ်မပြတ်လို့လည်းဖြစ်တယ်မပြတ်လို့ဖြစ်တာသဘောကြတော့အဖြစ်ကိုသဘောကြတော့ဘာတွေပြောမမြဲလို့ပြတ်တယ်ဆိုအပြက်ကိုမြင်တော့ဘာတွေပြောဒါပြန်အဖြစ်ပြအထုတ်ပါအဖြစ်ပြအထုတ်ပါဆိုဘယ်ကျိုးမြို့ကုတ်ပြီကလားအထုတ်ခိုင်းတာပါလေသတ္တရတွေဥစ္စာပွားမှုနဲ့ပြုတ်စေခြင်းလို့ဘာမှုနဲ့ပြုတ်စေခြင်းလို့ဒါပြန်ခန္ဓာတဲ့ဉာဏ်သွင်းကြည့်ဗောဟုတ်ကလားဖြစ်တဲ့ခန္ဓာမှရင်ပြက်ရတာကြီးတယ်ပဲအမျိုးကအပြက်မျိုးလေအသေးမျိုးလေဟုတ်ကလားမပြတ်လို့လည်းဖြစ်တယ်ဘာတွေပြောမမြဲလို့လည်းပြက်တယ်ဘာတွေပြောဒါပဲအဖြစ်ကိုသဘောကြတော့ဘာတွေပြောအပြက်ကိုသဘောကြတော့ဘာတွေပြောဘယ်ဖြစ်ပြတယ်မှာမပုဂ္ဂိုလ်တ attva မပါတာသဘောကြတော့ဘာတွေပြောတက္ကာတွေပြော
ဒီပြခန္ဓာသောခန္ဓာပြောနာဖြစ်ပြရှုတဲ့ဉာဏ်ကမဲ့ဖြစ်ပြကဘာသစ္စာရှုတဲ့ဉာဏ်ကဘာသစ္စာဩဒါဖြင့်ပုဂ္ဂိုလ်တ attva မဟုတ်ပါလားလို့သိတော့တက္ကတိပြုံးမမြဲလို့ပြည့်နေပဲသဘောကြတော့တတ္တရာဒိဋ္ဌိပြုံးမပြတ်လို့လည်းဖြစ်နေပဲသဘောကြတော့ဥစ္စာဒိဋ္ဌိပြုံးပွားမှုနဲ့ဒိဋ္ဌိပြုံးနေပြုံးဒိဋ္ဌိဒါဖြင့်ဒိဋ္ဌိကိုပွားမှုနဲ့ဖြုတ်နေတဲ့ဉာဏ်ကိုမိသိမသောတပန်ဉာဏ်လို့ခေါ်သည်ဘယ်လေးပါးရောက်တာရှိမဟုတ်မတည်းလဲအပယ်လေးပါးအိုနာတိရဏဥသာကိုရမှာကဟောဒီမိသိမသောတပန်ပုဂ္ဂိုလ်မျက်မှောက်ပြောတဲ့និရောဓသစ္စာသဘောကိုပေါက်ကြပါလားကဲနောက်ရမှာဆက်ပြောကြအောင်နော်အချိန်သီးပြီးညနေပိုင်းတည်းကတော်ကြပါအောင်စို့